ra lắm mà thôi. Ồ, ra đi, ra đi. Tôi lóc, tôi lóc đi lòng. Đúng không, mày? Đúng. ကိုရှိနာမလေးညာဘက်ကပ်ပြီးအရေးထဲမှာရက်လိုက်အခုပြောတဲ့နေရာမရောက်သေးဘူးလေကွာဟိုရောက်ပါပြီလေရက်လိုက်ပါဟိုဟိုဒီရက်ဒီကလေးလိုက်လိုက်ညာဘက်ကိုပြေးလမ်းရဲ့ဘယ်ဘက်အချမ်းမှာပြေနောင်ရင်စင်တူလေးနှလုံးရှိရကွာဟုတ်ကဲ့အေးအဲ့ပြေနောင်ရင်စင်တူလေးနှလုံးရဲ့အချမ်းမှာငါကြီးရက်လိုက်ဩဟုတ်ကဲ့ကိုကျွန်တော်တောင်မောင်းအောင်ပါဟာပုံပုံခင်ကြီးလေးမင်းမောင်းအောင်မဟုတ်ဘူးစင်းရှောက်อ่ะอ๋อဟုတ်แกกูฮะทําไมบ่โดนเนี่ยฮะทําไมจกก็คูมรู้ล่ะฮะตาโนด่าไม่ลงเนี่ยเนาะจกอ่ะหลู่เลยจ้ะเอ๊ะเลยไตสีม้องล่ะเดตะตันนู่เลยโซบิ่มแม่ทําไมอึดจုံนี่อันตรายရှိတယ်ฮะหมုပ်บุลิทําไมเสยว้าเนี่ยล่ะฮะทําไมเสยว้าแม่ทําไมเยสกันปูฮะหมုပ်บุลิฮะนี่เลยฮะบ่เบ้เลยเยสกันปูอ่ะบ่ารู้เมียเนี่ยงามิงกายคุยบ่ารู้อ่ะบ่ารู้ว่ะอ่าถ้าสู้จกบ่บ่รู้ก้าบ่เซงไกลน่ะแหละโอ้ตู่ๆเปียวว่ะนี่ดิอะกูต้องออกมาเลยกัวตะวินแกหลูจ้ากูมาเมกัวเมียเลยอะกูอ่ะงานญีอะกูอญีต้องไม่รู้คุณน่ะดิงานญีโยเปียวเดไอ้ลีเด้มาอะกูเนี่ยกอมมาดิมัดติ๋นซั้นซัวชื่ออะเรางานญีอ่ะดีโอตั้วขอลาเบยอยู่เมตู่ยောက်ลาบีโซยอะกูญีลีโยเปียวได้อะไดลีอะกูรู้2รอบก็ซี้สิ่งเต้กูกันโหเล่มาโหญีลีโยตะตะบ่าวซุ้มถ่าไปเมลีญีลีอ่ะแหละดีโลล่ะอะดีโลบ่มาซอนเนาะจกกูเนี่ยတော့ไม่ยอมกันก้าตอรออยู่ว่ะฮะอยู่ตัวอยู่ตัวอยู่ตัวญีลีก้าอ่ะลีอะกูมัดติ๋นซะแล้วอี้ไม่จีอูฮะมิ้นไม่ยอมสู้อะกูมัดปุ๋นลงมาอยู่ตัวออมล่ะอะกูนำเมวินทุ่งน่ะอยู่ออมมามัดปุ๋นอ้าไม่รู้ไม่รู้ย่าๆๆก้าตออยู่ตัวย่าฮะสุบิโอญีลีโหเมียนๆตัวอี้เมียนๆเปลี่ยนล่ะเนาะนำเมแล้วมัดตัวออมเนาะมัดติ๋นซะมัดติ๋นซะอ่าขะเหมะแหละจุ๊ดีแล้วมาอ่ะบ่าวอูเปียจุ๊หลูเลยตะหยอกบ่าเปียดีนำเมียแล้วแม่อ่ะลุลุลีมัดติ๋นซะบ่าวมัดติ๋นซะบ่าวมัดติ๋นซะโอญีลีโหเมียนๆเนาะเปลี่ยนล่ะเนาะอ๋อบลูผิดเนี่ยลาบ่แม่ยีได้ยิ้นถ่านี่ดิดอชุยนี่แหละตกเลยอีบ่าวอีบ่าวไม่เปียวเลยค้านบ่าวมาดินซันโยมาดินซันกวนโดขอไกลไล่ลูกวันนู้นก็ไกลเลยลูกเนี่ยนี่อ่ะอ๋อจนก็ไตสีม้องเนี่ยหนีไปว่ะตัวอกูญีต้องลูกจนลาขอพี่ล่ะกูตัวบ่ล่ะจนก้าออกมาครับก้าดีกวยเล้นี่แยกตาเอ๊ะได้แค่ไหนฮะอ๋อครับเนี่ยไอ้ลูกครับบ่าไอ้เนี่ยแหละถ่าดิครับครับก็ไกลเนี่ยมัดติ๋นซันป่าล่ะพี่ครับကမြဘာကြည့်နေတာလဲကကမြလည်းကိုပစ္စည်းတော့ကိုမမမမြူလာဟဲ့ဩဒီလောက်တော့စိုက်ကြည့်နေတယ်ကမြလည်းကကမြတော့ကျုပ်တကယ်ကြီးကြီးပဲဗျာအဲ့လည်းအော်တယ်စီးစိမ်တဲကိုကန်နော်ကမြဘာကောင်းกว่าတာလဲဗျဒီအမကြီးရောက်လာရင်ကမြပဲစီးစိမ်တဲကိုကောင်းနှစ်ယောက်တူသွားမယ်ဆိုမဟုတ်ဘူးဘာမဟုတ်တာလဲအမိုင်းကမတ်မတ်တယ်မဟုတ်လားသူသိတယ်ဟမ်အာခမရဗျာလာတော့မနေနဲ့ကြုံမအချိန်ရှိဘူးဗျာတိုက်ပြီးဆွဲရအောင်ပဲအမိုက်တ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 က်ဟိုသူကစီးနေတက်ကိုကန်နဲ့တော့တက်အမိုက်တက်တက်ဟဲ့အကောင်ဝင်းထွန်းခမရအခုချက်ချင်းစင်းခဲ့သံပြောနေရနော်အေးနေမစင်းရငါခွက်ချတယ်လာသားလာသားလာခဲလာတော့ပြေးပါဟမ်လာအာအမေရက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 ာဒီမှာမမမကျွန်တော်တို့ကိုကြည့်နေတာဗျာအခုကလမ်းမကြီးမှာဗျာခင်ဗျာလည်းစီးရင်ရောက်မှာစီးရင်ရောက်မှာဘာစီးနေလဲဟမ်နေမှာကြံရပါမလားအာမဟုတ်ပါဘူးကျွန်တော်တိုက်စီမောင်းတာပါမတ်တင်ဆန်းဘာမတ်တင်ဆန်းလဲငါကသူ့မိန်းမမသားဦးညာမတ်တင်ဆန်းဆိုတာကသူ့နဲ့ဖောက်ပြန်နေတဲ့ကောင်မညာဘယ်ကတော့ရစတဲ့ကောင်ဟုတ်ကဲ့ဒီစတဲ့ကောင်အမေပြေးပါဗျာပြေးပါဗျာအားကြတော့ဟုတ်ပြေးပါဗျာအားပြေးပါဗျာပြေးပါဗျာအမေပြေးပါဗျာအားပြေးပါဗျာအားမဟုတ်နဲ့ဘာသာအမေဘယ်ဘာသာတေးပါချက်လေးဘာသာအမေပြေးပါနေကြမင်းလေအနေလိုက်စရာဖို့ဖြေတော့ကလေအပြေးမှတစ်ခါလေးလေ့ကျင့်ထားအောင်မင်းငေါ့မဲမဲပြီးမပြောကြမှာနဲ့ကွာ
ငါလည်းတုံးတဲ့အတိုင်းကို့ခီးစက်ကိုကူညီတာပဲကွာမင်းတို့ဆိုလည်းဒီလိုပဲကူညီမှာမဟုတ်လားဟုတ်တယ်လေကူတော့ကူညီမယ်ဒါပေမဲ့မင်းတို့ရန်တမ်းပြီးတော့ခေါင်းတော့မညိအောင်เออกางเกงหมาล่ะเนี่ยเว้ยอู้พยายามได้ปาร์ตี้เนี่ยดิกูတော့อู้โจทัวร์ไปมะล่ะไอ้โจจิกก็တော့ตลอดนานแล้วกว่าอ๋อมีเปเนซิลินนี่တော့ต้องอ่ะบาซิลินเนี่ยงาตะเนกงณีแล้ขันเอาเหมือนรู้ပြောด่ากว่าณีแล้น่ะบายลงนี่เนี่ยออนาจี้ยาวတော့อยิงซงช่าไล่โอ้นี่มันสู้โกอีเทใส่เนี่ยมาเนาะเผ็ดมาเมนทีนี่ออนาจี้ยาวหมดด้วยเยเรียฉิบลาอีฮะเกเกบ่ฮะดีวายโอ้เมนชิ้นไล่อะห่าแม่มะล่ะฮะเยเรียลิไม่ฉิบหึเนาะงาออนาจี้ยาวปัดมั้ยยาบีสัวเนี่ยเปลี่ยนหน่ำมั้ยด่าเว้ยถ้าสมมุติว่าปัดหน่ำนี้บ่เนี่ยไม่ใบชอบเปล่าน่ะแกบ่าเปล่าอยู่แล้วไม่ปัดมั้ยพี่หน่ำมั้ยไอ้มาเอซิอ๋อเฮ้ยๆโอเคๆงาတော့ดิใส่มาไปหน่ำတော့อ่าก้าวเนี่ยไอ้ซีซั่นก้าวเนี่ยติล่ะงาတော့ดีตะคั่วพี่ล่ะเนี่ยงาတော့ปัดพี่จันเนี่ยเกษาไม่รู้ว่าหนูจี้ชินเนาะไม่รู้ดิเนี่ยไม่เปล่าหรอกตู่มาแชร์มั้ยซูไม่รู้ดิปฐมาတော့แชร์ไม่รู้กว่าดีก้าวมาซื้อบ่พอซะบ่รู้แชร์ใครหนูก้าวมั้ยเมี้ยอ่ะเนี่ยอ่ะบ่รู้ลงมาเลยบ่รู้ลงมาเลยเมี้ยงาได้นายกูก็ซ้อไปแล้วซื้อปอกได้ซ้อมิ้นชิ้นไล่บ่ဟုတ်ล่ะฮะအားရအားရလေးပြောတာနဲ့မျက်နှာကြီးဘာလို့မဲမဲသွားတာလဲချီရမေငါ့ကြောင့်ကျွန်တော်ရာရာနဲ့ကြောင်းကြောင်းလုံးမိမလည်းကွာဒီနေ့ပြဿနာနေလားမသိပါဘူးမကူညီတဲ့တဲ့လူသွားကူညီတာသူတို့ဇရာတဲ့ညက်ပါသွားတာပဲဒါပေမဲ့ယောက်ျားအုံနာကတော့ရောင်ရှာတာမိမဒီနေ့ပွဲဖြစ်လာဖြစ်တာဗောယောက်ျားရဲ့ဟေးမတိုက်ခန်းတခန်းတနစ်စာကြုတ်ချုပ်တာဟာခိုင်လိုက်လားမိမဟမ်ဒါဆိုယောက်ျားတွင်းမစားသေးဘူးဘာစားမှာလဲမိမဟမ်အော်မဟုတ်ပါဘူးမိမယောက်ျားကိုရက်ဝယ်တိုက်လို့ပြောတာတိုက်ပါလေယောက်ျားယောက်ျားမရက်တော့မှာလေပြထုံးစံအတိုင်းပါမိမဟာဝက်စကီအနီရောင်လေးမလီရတယ်ရတယ်မိမပတ်စံပေးလိုက်မယ်ယောက်ျားတော့ဝယ်နော်โอเคဗျာโอเคအော်တော်တော်စားကောင်းတောက်ကောင်းနေနဲ့ဖြစ်နေကြတယ်ပေါ့လေဟဟာนี่นูอะไรฮะตูเนี่ยทําไมซะเนี่ยมาลาเลยอ่ะล่ะฮะแกๆตัวเอ๊ะเนี่ยไม่กันดิกระโดดบาดิอ่ะนี่น้องมาไปนานเนาะมั้ยเนาะนี่นูเนี่ยง้าวเบบัวอย่างป่นเลยจ้ะล่ะแหละชิสุบาร้องนี่บาลึกแต่สุดาตึดเนาะตึดเลยงาทําไมซ้ําหมดง้าเลยเนเนจีบาอ๋องาจีจ่าให้นะมานี่ก็เลยกูโกจอมโมจุอ่ะแหละมีมาไม่จ่าอ่ะเตียวนี่จ้ะมาชิสุนี่หนองจ้องใหญ่ตัวได้กิส่างาลาชินน่ะไม่มาน้องจ้างสุดาป่ะหึอ๋อยอกจ๋าเลยน้องจ้างป่ะยอกจ๋าไม่ติป่ะอูยอกจ๋าไม่ติโหเกษาอูกูอ่ะเปล่าเนี่ยโหอ่ะติโหไอ้โหเกษาโหเป็นชินะหมออูยอกจ๋าน้าเลยเอาชื่อมาแล้วหมอโหเกษาตัวป่ะเลยอ๋อยอกจ๋าไม่ติกูสู้มาแต่แม่งมาโหลงเกษายอกจ๋าเนี่ยบ้ามันไม่ใส่ก็มาบลูผิดเนี่ยโหแฮ่ป่ะเลยนี่งายอกจ๋าทีแล้วช่างมาเปล่าเนี่ยเนาะอ่ะบ่รู้ชอบပြောมาเลยนี่น้องจ้องยกลงย้ายได้ပြောดาเลยนี่ง้าน้องจ้องจ้องย้ายตัวดาเลยฮะนี่เข้ามาไม่ได้ดูกันนะมามามาซ่าไล่มาก่อนรถน่ะประกันก็ต้องมาคุณย้ายล่ะเดี๋ยวมาไม่ว่าฮะเลยไอ้นี่น้องจ้องโซดาบาเลยง้าชิ้นๆไปวะเฮ้น้องจ้องโซดาก็ป่วยซาสกาเนี่ยပြောดางาเนี่ยပြောท้าสู้ท้าพี่ตาเกษาโกนี่แม่ม้าก็กวนจ่อพี่ไหนซ่าตัวดาเฮ้แม่ม้าแม่กวนจ่อดาเดี๋ยวไหนซ่าดาเดี๋ยวบาเลยแหกว่าชุบแช่กันเลยล่ะเว้ยอ๋อยอกจ้าไม่ติดหรอกดีอีบ้องมาเลยตู้อ่ะน้องอ่ะโค้งอ่ะเอามาบ่ไปแล้วงาหนูออกมาแหละนินกะเล่นกะจิ๊ดจ๋าไอ้ไตแท้แฟนชื่ออ่ะงาเนี่ยยังပြောท่าดาเลยงาပြောโลนินติดาอะกูตะเกณฑ์ป่วยผิดตัวนินงาบ่บ่ไปแล้วกวนจั่วย้ายตัวไปแล้วซ้าไล่ย่าดาเลยกะเล่นกะจิ๊ดมาเยมาดิเรามาเจอกันดิมาดามาดามาดามาโอ้มาบ่ได้มาสักคนเนไปมามาไปไปอ่ะมาเอามาเลยงาตะช้างเราไม่ชื่อกองมาเนี่ยลาใจเนี่ยเล่นแล้วตายออกมั้ยเอาแม่ตะช้างดาเลยเฮ้ฮะสลิ้นบอดี้สลิ้นบอดี้นี่โหว่ามาบ่กูน้าเลยนะมาเลยงาบ่งาซ้าไล่แล้วซ้าไล่บ่ไปแล้วปฏิชีติติเซကြည့်ပါဦးဥက္ကဋ္ဌကြီးရေမျက်လုံးတစ်လုံးတော့ဖွင့်မရတော့ဘူးဒါကိုလက်အင်ကချုပ်ရင်းမှုဒီကိုအမှုဖွင့်မယ်တရားစွဲမယ်ထောင်ထဲမှာရောက်ရအောင်ပို့ပြင်မယ်ဘာပြောလဲနေရဘာလောက်ကြောက်ထောင်ထဲကိုပို့ဟာဟုတ်တယ်ဒီမှာနေလို့လင်မယားနှစ်ယောက်စလုံးလေပိုင်နဲ့ကျူးလို့မှုနဲ့ထောင်ထဲကိုတန်းကူလို့ရတယ်တမောက်ဟဲ့ဘာလို့လုပ်ကြည့်လားဂျင်းလို့လာတာမဟုတ်လေနင်ကလေးကကြေးစားလို့လာတာဟဲ့ဘူးပါဘာဘူးပါလဲငါဘူးမပြီးပါဟဲ့ငါမကဘလို့ခေါ်ခေါ်ပါခြေထဲမှာသူ့ကနေငါမင်းမကိုကလင်ကကြစ်လို့မပြောနဲ့ဘာဖြစ်လဲပြောပွဲစားလောကသူကနှင်းသူစားကြည်အောင်ဟုတ်ပါဘူးဟဲ့ဒီမှာဘူးပြောင်းပြောင်းမင်းပါတီနောက်တလုံးထက်ကျွန်းသွားကြလို့တူလားတူလားလူကြီးရဲ့တူလားလူကြီးရဲ့ရှိမှာတော့မလေးချိန်ဝါနေလိုက်တော့မီးပြတ်ပြတ်ပဲတဲ့ဟုတ်ပါဘူးဒီကဘူးပြတ်ဘူးသူအရင်စဘူးလို့လားကျွန်တော်တို့တော့အတမျိုးနားလိုက်တာကဲတော်ကြပါတော့တော်ကြပါတော့နေမျိုးညမင်းကလည်းအချင်းချင်းနဲ့ဒီလောက်ဖြစ်အောင်လှုပ်ရလားကွာဟမ်
ဥက္ကရာကြီးရတယ်ကျွန်တော်လည်းဒီအဲ့လောက်မပြင်းပါဘူးဗျာဒီကောင်စားရမယ့်ဥက္ကရာကြီးကိုမင်းသိဘူးဗျာဟုတ်တိတ်တိုက်နေတာပါရောက်သွားလို့ပါမဟုတ်ပါဘူးတက်တက်မဲ့မျက်လုံးလောက်ကြမှိတ်ကြတာလို့ဟုတ်တယ်ခိုင်းတော့ပြောရမယ်တကယ်ဖြစ်နေတာကဲကဲဘာမှမပြောကြနဲ့တော့မင်းတို့ကတရားကြွတဲ့နေတဲ့လူချင်းချင်းပဲတင်းတင်းမြတ်မြတ်ရှိကြမှာပေါ့ကွာဟုတ်တယ်နေပြောအထူးသဖြင့်မင်းတို့လင်မယားမိမရံပြစ်ချင်းယောက်ျားဝယ်ပါတယ်ယောက်ျားရံပြစ်ချင်းမိမဝယ်ပါတယ်အဲ့တော့ရံဖို့တော့မပြီးတော့ဘူးကွာဟုတ်တယ်နောက်တစ်ခါရံပြစ်လို့ကတော့ရဲစခန်းမှာရှင်းရမယ်နော်အလုပ်လုပ်တယ်ဆိုတော့လည်းပါညံ့တာတာလှုပ်ကြပေါ့တယောက်နဲ့တယောက်လူလည်းမကြကြနေပေါ့ကွာအေးဒီတကားတော့ကြီးတဲ့အမှုကိုငယ်အောင်ငါတို့ညှိနှိုင်းပေးလိုက်မယ်နောက်တစ်ခါဒါမျိုးတွေမဖြစ်စေနဲ့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ကျင်တတ်တယ်ဟုတ်ကဲ့အမေမကျင်တတ်ပါဘူးဟုတ်ဟုတ်ကဲ့အဲ့လိုလုပ်လို့မရဘူးလေကျွန်မယောက်ျားတည်တတ်တာကျွန်မဘလို့မကျင်တတ်တာနင်းကျင်ရအောင်ငါတို့ကဘယ်လိုလုပ်ပြရလဲကျွန်မယောက်ျားတက်ပြီးတလုံးကျွတ်တတ်တာသူ့ဆီကဘာတိကျုံပြန်ရမှာပေါ့မလေးအိမ်မှာဘာတိကျုံကအများကြီးပဲလာရတဲ့ကလားနဲ့လဲလို့ရဘာတိချောင်ပြောနေတာလေငါချောင်သွားတာတူနေနေမှာဘာတိကျုံဆိုဘာဘူးပြောနေရမှာကျင်တတ်မှာဝေးစားမှလို့မပြောအောင်ပါဖြစ်နေတခုခုဆိုရင်အားလည်းကရလိုချင်ပြီထုံးစံမဲဟာဟုတ်ပြီနင်စေဘူးဝါကောဘလောက်လို့လဲငါသိဟာကလူကလူကလူဘာမှမနိုင်ဟုတ်တယ်ပြန်နေရမ်းမှာပေါ့ပြန်နေရမ်းမှာတက်လို့နေနေနေဟဲ့မြေလုံးလေးတစ်ဖက်ကြည့်တာနင်အဲ့လောက်တော့မတောင်းနဲ့လေဟာအမမဟုတ်ပါဘူးခဏရေဝရင်းကြွနဲ့တုံနာတစ်လုံးပို့ပြီးရောင်ပြီးထွက်လိုက်မိတာပါကိုကျမတကယ်တောင်းနေတာလေ5000ပါဟာဟာဟုတ်ကဲ့ဟာငါတော့တန်မတန်တာဟုတ်ကဲ့ရာကျွန်တော်မပေးနိုင်ဘူးလားဟုတ်တယ်ရှင်းလည်းမရှိဘူးအေးအဲ့တော့ငါတို့ဈားချပေးလိုက်မယ်ပြီသူ့ကိုဆေးဘွားက2000ဝယ်ပေးလိုက်ဟာမရဘူးဟုတ်တယ်မရဘူးကျမတော့5000ရမှာကျင်တတ်မယ်ဩနင်က5000လို့ကျင်တာဟုတ်တယ်နေယောက်ျားနောက်တစ်ပတ်ထပ်ထုံးမယ်ဟုတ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 ်ကျောင်းလို့ကျောင်းလို့အချက်နဲ့တောင်းမယ်လို့ကြည့်တယ်နဲ့တောင်းမယ်လို့ကြည့်တယ်ချက်ချင်းဟေ့ရမြင့်မဲ့လို့ကပြန်ပွင့်လာပါလားကွာရောင်းပါလို့နားလည်းတော်တော်နားဟုတ်ရိုက်ဟုတ်ရိုက်ကျွန်တော်ပြောတာပဲဒီကောဩဂရယူလေးမလေးသားလို့မျိုးလုံးမိတ်မိတ်ပြနေတာအဲ့ကောဟုတ်တယ်ဟုတ်တယ်မင်းတို့ကွာမင်းတို့တော့မင်းတို့လင်းမယားနှောက်စလို့ခံဝင်လက်မထိုးသွားတယ်ဟုတ်ကဲ့ဟုတ်ကဲ့ထိုးပါမယ်ပြကြကစားပြီကိုယ်ရင်ဘွဲမှာကစားပြီရှုံးနေဆိုလူကြားလို့မပေါ့ကြားလာစိတ်ကြစမ်းမှာယောက်ျားလည်းစိတ်မပူလည်းမှာမှာဟိုယောက်ျားမနေရတော့ပါလေစေးဖို့ရထားတဲ့ပတ်စံနှစ်ဆရကြတယ်မိမလို့ပြောင်းကြည့်တာအေးပါဟုတ်ပါဟာမင်းတို့လင်းရတော့ဟာရုံရောက်တက်ရောက်ထားလဲဘာပြဿနာမှမရှိဘူးတော့ကောင်းတယ်ကွာလောကကြီးကတော့နေတတ်ရင်တော့မင်းအနေချောင်းနေဟဲ့ဟာမင်းကဘာရင်းနဲ့အနေစားမချောင်ဖြစ်နေလို့လဲဟာအနေစားတော့ချောင်းတယ်လေဒါမှဒီကောင်လေးလို့ငါမနေရဘူးကွာအဲ့စစ်စားကြည့်ဒီပြဿနာတစုံတရာဖြစ်ပြီးဆိုရင်နောက်ဆွတဲ့လေးကိုတော့ခံစားရမှာပေါ့ကွာဒီကောင်နေဘာမှမခံစားဘူးဟောဘာမှခံစားကြလို့လို့လဲကွာဖြိုးဖြစ်စင်နေကိုမင်းကလည်းအဲ့ဒါပဲဒီကောင်နေလို့မနေတတ်ရင်အခက်မသိရင်လောကကြီးမှာအသားမဲတယ်အသားမဲတာအရေးမကြီးဘူးပေါ့ဘာမင်းလိုမျိုးမဟုတ်တဲ့နေရာကနေအမွှေးတွေထုတ်ဖို့ပဲအရေးကြီးတယ်ဟဲ့အောင်ဒါယောက်ျားကွာအဲ့ယောက်ယောက်ျားချင်းစလို့မိုးစိမ်ကယောက်ျားမှထွက်တာသူ့ရဲ့နေရာရှိတယ်ယောက်ျားလည်းသူ့ရဲ့နေရာရှိတယ်ယောက်ျားကွာမိုးစိမ်ကိုထွက်တယ်ယောက်ျားမိုးစိမ်ကိုရှိလိုက်ရှိဘူးဟဲ့ယောက်ျားမှမိုးစိမ်မွေးမကြည့်ပဲမှာကွာယောက်ျားယောက်ျားပါပဲဒါပဲယောက်ျားဆိုတာမင်းမယုံသေးဘူးလားအေးမယုံဘူးလေဟာယောက်ျားလေဟဲ့ရှူတူတူအဲ့ဒါတက်စီပါလေကဲပါစေးဖို့လိတ်တွေ secret တွေအသာထားသေးလေးတောက်ချင်းဒီကျမကြီးလို့စိုးရွားတာခိုက်နေတယ်ဘာမဟုတ်ဘူးလေကျမကြီးလို့ပါအဖိုင်ကျမကြီးမပူကြွယ်ရဲ့ကျမကင်စာဖြစ်မှစိုးလို့လားဘာပြောလို့ပါငါကစကားမပါလို့ပါနေရလေကဲမတာရေးမနေနဲ့ရှင်ဒီအိမ်ခေါ်လာတာမှန်သားဤမလားဟုတ်ပါတယ်ကျုပ်ဒီအိမ်ကိုအရောက်နောက်ကြတာပါဒီလင်မယားနဲ့ဆုံသွားတာရမ်းပျော်စရာကောင်းပါလေအဲ့တက်ပျော်စရာကောင်းတာရှိသေးတယ်ကျမတို့အတွေ့မယိုးနိုင်တဲ့အချက်ဇက်လန်းလေးတစ်ပုဒ်ပေါ့မမတာချစ်စုမတော်လေဒီလိုနေအောင်စဆုံခဲ့တဲ့ဇာတ်လမ်းလေးနည်းနည်းပြောပြလိုက်စမ်းပါအေးမင်းဖြစ်စင်ဖြစ်ပေါ့အမဟုတ်ရလေခဏခဏပြောခိုင်းနေချစ်စုကရှက်လာအမေယောက်ျားမရှက်ပါဘူးယောက်ျားပြောပြလိုက်မယ်ယောက်ျားမရှက်ပြောပြလိုက်ပြောပြလိုက်မတော်နားတော်နားတော့အရင်ကြီးရတယ်ပြောပြလိုက်ဒီလိုတော့ရကဲတငယ်ချင်းဟင်မုံမလင်းသေးဘူးနေကနာစည်းရတာနဲ့ချောင်းစိုးရတာနဲ့ညတော့တာငါပါကွာများတာလေငါပဲငါပါမဖြစ်ရသေးမင်းကဖြစ်နေပြီယုံယုံမလို့နဲ့မင်းကအရက်ထက်တိုက်လိုက်မှာတော့တော့နိုးစရာကြီးတာနိုးတော့ဟုတ်တော့ဟာဝင်လုံးသွားပြီဟုတ်ကဲ့ဟုတ်ပါပြီ
Hey, bagaimana awak balu? Hah? Ha? Tanya. Mana? Mana tanya ni? Ia nama tanya. Ia nama tanya. Mana tu ni? Mana tu ni? Ha? Anak siang kan kau kita? Ha? Bawa bawa balik. Bawa balik. Bawa bawa balik. Hei, nak kata ni apa? Tunggu. Hei, hei. Bawa balik. Nak kau nak balik? Tanya. Ia nama tanya. Kamu sayang balik. Kamu sayang balik. Kamu sayang balik. ใส่ลงที่จะจีท่าเลยเนาะนายยังตัดเรียนตัวไม่เลยอืมบ้าตัดเรียนตัวไม่เลยแค่ตัวใหญ่มาตีอาจารย์ไปนี่เอาไปไม่เชื่อ มาเชื่อสูบเปลี่ยวจ้าตัวพี่มาเชื่อสูบเปลี่ยวจ้าตัวพี่เชื่อจะมาหน้าบ้านเราลูกหลานเลยโอ้มาเชื่อสูบเว้ยโอ้โหตอนนี้ยังกี่สาลีมาเชื่อสูบเว้ยไม่ตอนนี้ยังกี่สาลีโอ้มีมีหน้าไม่กี่สาลีมีหน้าไม่กี่สาลีป้ามาเชื่อสูบเว้ยโอ้จะน้องจังเลยมาเชื่อสูบมีหน้าตะกุโลเมย์ตัวเราอะไรพี่อาบียังสวยจะน้องลาเต้ามาหน้าบ้านพี่ลาเต้ามาหน้าโอเคลาเต้ามาหน้าบ้านกี่สาลีหน้าเก่าแล้วเนาะโอ้ดูงานดีจังมาดูดูกับพ
lu lu mi yang cuma lu si ong pha lu lu mi yang si lu cuma ong pha lu ha cuma ba ma phit bu le cuma ba ma phit bu ha phit daw ma phit daw ma phit daw ma na ba ma di ma ji da ha ha be no ma ba bu le ma ji du ma ba ma bu ha เฮ้ยแมงเอาลายีบ่ะนี่แหละปานซีเนี่ยหลูเนี่ยบลูมาจี้หลูก็เฮ้ยลงนี่จ้ะลูกนี่หมกวนน่ะลงไม่นี่ซ้ํามาหว่าไม่ไล่กูกว่าบ่ไม่ไล่จ้ะแลงาหลูเปียวเลยชิซูอ่ะอเปียวเลยหลูเปียวอเปียวตะบาวะเลยฮะอะดาเปียวผิดสิอันใดนี่เว้ยนากาตะลงมานามาเลยเว้ยเนี่ยวินไม่เปียวซ้ําเนี่ยขินสายอ๋อแม่งเอาหนีเลยบ่ล่ะหนีน่ะหมูแม่งก็บ่รู้หรอกไม่ไล่รู้บ่เลยไม่ไล่รู้ดอกหมูบ่กว่าอะกูนี่มาจี้รู้ไม่กลางงูอ่ะกูปั้นซีเนี่ยสรอกปองเนี่ยเนี่ยมาไม่ติดเลยรู้เลยว่ะปั้นซีอ่ะกองมาลีลามาไปอ่ะมาไอ้เรากองมาลีไม่ลาแกง่าเอาไปล่ะไอ้ปั้นซีอ๋อไอ้หลุล่ะเอ้ยโอเคย่อขึ้นซ้ายมีอยู่อยู่ล่ะดีหลุนี้จ้ะတော့อะลุขึ้นไม่ได้ล่ะอ๋อไม่ซู้บ่อ๋อไอ้เราแม่อ่ะกองมาลีลาไม่บักกูไปจี้นี่อ๋ออะง่าติบาได้ขึ้นซ้ายเนี่ยล่ะง่าเลยโอ้ตะนี้อ่ะกองมาลีพินาตัวได้เคสดีปั้นซี้ไปงาต้อมมันอ่ะมาหึเม้หายอ่ะกระเปียมาสั่นอ่ะกัวลาบีอ่ะฮาลาบีตาลีดาชิซุเนี่ยเค้าเคสงาเลยไปปั้นซี้เทไล่တော့ดิมันลานเลยดิเทไล่တော့เฮ้ยเฮ้ยชิชิอ๋อมาชิซูอ่ะเลยเปียจนมองน่ะเนี่ยดิจูดันมองน่ะจ่าเนี่ยเว้ยชิบ้าชอบลงเนี่ยแหละอ๋อโหตะยะตี้โหบาดิจูดันเนี่ยฉูอ่ะล่ะดิอ๋อตะยะตี้เนี่ยอ่ะจิมั้ยဆိုရင်ดิจูดันโหจောက်มาบ่อ่ะไอ้หลุผิดนี่ดิหลุပြောด่าฮะชิบ้าเนี่ยล่ะပြောเนี่ยแหละชิเนี่ยด้วยไหนๆจม้าอเมียนอนาเนี่ยตะคุกๆผิดแหละเนาะชิชิชิโต้มาแหละชิอนาโต้มาแหละเนาะจม้าชิโดนล่ะเนี่ยโอ้โหจนตะแบนไตนี่ล่ะมาปุ๊บว่ะเปียมาชิซุเว้ยโหจนเลยด่าเลยมาๆๆจ้องแน่เนาะไม่ท้องแน่เนาะอะน่ะบายเลยจม้ามาเลยปะปะสันไตป่าล่ะบ่กูเนาะมาไม่ท้องแน่มาชิซุว่ะเลยเล่นแน่หมอบป่าวกูพอรีมาจิงงๆๆปันดีเลยว่ะมาชิซุเว้ยไอ้งงๆๆปันดีเลยมาชิซุปีปีอ่ะกูจ้องจนต้องมาเห็นโหลว่ะมาชิซุจนခုလောက်ပါမချစ်စုရဲ့နော်မချစ်စုနဲ့စုံလိုက်တယ်မချစ်စုအနာလေးရရတဲ့အတွက်ကျွန်တော်ခုလောက်ပြီးတော့မချစ်စုပဲမချစ်စုယူလိုက်ပါဦးမွေးအဲ့ဒါမွေးအဲ့ဒါမွေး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 ဟာဟာမချစ်စုကြွေးကြသွားကြပြီဟာမပေါ့ပြုတ်ကြွားမချစ်စုမချစ်စုဟောမချစ်စုဘလို့ဖြစ်တာလဲဗျာကျွန်တော်ဘာမှလို့လဲဗျာကျွန်တော်ဒီပန်းလေးလေးပဲပေးတာပါဟာမွေးဟာမွေးမွေးဟာမွေးမင်းကလည်းမနေနဲ့အဲ့ဒါအယုတ်ကြီးအယုတ်မကြီးအယုတ်ကြီး
ရောက်ခဲ့ဆိုင်ဒီပန်းစီတော့အဲ့ဒီမွေကဘလို့လို့ရောက်နေရလဲကွာမင်းအမြင်ကလည်းငါထဲလိုက်တာဟမ်မင်းထဲတာဟုတ်တယ်ဟမ်တိကျတော့ဘာလို့ရိုက်မနေနဲ့ဟိုမှာတတိလင်းနေတာနာနေအောင်ငါဘလို့နဲ့မှာလဲဟောမောက်တူမောက်လိုက်ပေါ့ကွာအာမောက်တူမောက်ဆိုရင်နေမှာလောက်ရတာလေကွာဟောရင်နေတတိလင်းနေမောက်လို့ရတယ်မောက်တော့မောက်လိုက်ဟာမပေးရလေကွာမောက်ရတယ်မောက်ဒါဆိုငါမောက်လိုက်တော့မယ်နော်အေးအဲ့ငါကြောင့်ဖြစ်တာမင်းကလည်းဖေးနိုင်ရမယ်နော်အေးပါခင်ဗျာတိုင်းမေးရတယ်ငါမောက်လိုက်တော့မောက်ဟမ်အာပေးပါဗျာတော်ပြီကျွန်တော်မဟုတ်ဘူးဟုတ်တယ်တူလောက်တာဒီကျေတော့ငါမောက်ပါဟမ်ကျွန်တော်မဟုတ်ဘူးဟုတ်တယ်တူဟမ်ဒီကျေတော့ခဲ့လိုက်နေလောက်တာဟာကျွန်တော်ငါဝေးရတာနေလား爸爸搞多大错的妈你要怎么拉个别看来的就这边怎么到地下的保险表啊地下的保险表地下了嗯哦啊啊没要妈呀你看到了没有了啊你得哭你家门口小用你的妈妈你妈哦俺都懂我啥意思你都可以啥意思都那么无哈嗯没接受是把他弄在哪里我要打牛角屁股脸了哎都把表断给你爷的哦没接受呢就能呢可以啊那牛挺歪的啊那牛吧啊公司那牛把那牛了哦没接受了我可以啊你没接受呢就能呢我等你进入一面了ဒါမို့ရင်ချစ်သူကြီးသားတွေများလားဆိုပြီးနှစ်မျိုးထင်သွားတာဒါကြောင့်ခင်မိတယ်လို့ပြောသွားတာလေမချစ်စုကလည်းဘာဆိုင်လို့လဲအော်မချစ်စုကလည်းဗျာဆိုင်တာဘောဗျာစာစုတောင်ရှိသေးတယ်လေခင်မိသူတိုင်းကြီးသားရှိကြသည်ဟင်အော်ဟုတ်တယ်လေမချစ်စုကလည်းကျွန်တော်လည်းခင်မိကျင်လို့မချစ်စုရှိကိုခဏခဏရောက်နေတာဗောမချစ်စုကဘာထွက်လဲချစ်သူတွေဖြစ်ဖို့လေဘာထွက်လဲဟာမချစ်ဟာမချစ်စုဟာမချစ်စုဗျာဆိုင်သားတဲ့ကဲတော့အဲ့ဒါမျိုးတော့မလုပ်သိမှဘူးဗျာ။ကျွန်တော်အနိုင်ကျင့်တာပဲဗျာ။ကျွန်တော်မကျင့်နိုင်ဘူးဗျာ။မကျင့်နိုင်ဘူး။အခုချက်ချင်းတရားမလိုက်ဘူး။ဘာလို့လဲ။ဒီရင်ဝင်လက်လက်ထိုးဖို့လေ။ရှင်။အဲ့ဒါပဲလို့ရေ။ဒီလောက်မဲ့ဘဝလူလူပေါင်းပါလေကြာ။ဒီနေ့ဒီပဲဗျာ။ကဲ။ကောင်းပါလေကွယ်ကောင်းပါလေ။နေရာကစိတ်ဒူကိုဒူနေဆိုတော့ပို့ပြီးစိတ်ချမ်းသာစရာ။ဒါဘောတော်ကြီးကဒါဘော။ကဲဒီစရာလေးတွေကခဏရဲ့တိုင်းလို့တဲ့သူကလည်းဒီဘက်ကနေသွားကြပြီးဆွဲကြပြီးဆွဲဆွဲမဆွဲမဖဲလဲဆွဲမယ်ဆွဲရမှာကျန်တာလေးလည်းဆွဲမယ်ဟဲ့ဒီမဲဟဲ့ဒီတစ်ခွက်ပြီးသမီးလေးဆွဲလိုက်အေးကောင်းတယ်ကောင်းတယ်မိမကြီးဒီကောင်လေးဆွဲရင်ပြီးတဲ့ရတယ်ရတယ်ယောက်ျားမိမကခြင်ထားလိုက်ဟာမဒီမိမကွာပြောတော့တော့စီဖို့လေးတော့စီဖို့လေး तू ပြောတော့မှဒဲကြီးရကဲဆွဲဒီမလေးဝင်လာစီရတယ်ဆွဲပါမဲလုံးရတယ်ဒီလိုเยสมิสุเวเตชะดาวาบีมะละหลองชิบีเนาะเฮ้คะนิยะบีบอมะบุจิเอนะละเรเฮ้มะไซยะมะกอละกะชิสุเวเยคุณนิโรดิกะรอดอเปียวมะเลมะติบุเนาะเอชิสุโอชิมะจะมาบาเซ่ลงมาเลยโลวะตาดิหญ่นจาบาเลยเวโอซิยะเนี่ยมะดูละโอเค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 เออเสียดาเวโคโลตังเกจีหนีမျိုးလူစပြစ်တဲ့အထိမ်းမှန်ဘာရောက်ငါဒီနေ့မှလူပြစ်တယ်တော့အရင်တော့ဘာမလို့လဲဥစ္စာစောက်ပြီးမင်းရောဘာလို့လဲမာကိုဘီချစ်စုပိုက်တဲ့ခလေးအဲ့ဒါကိုပြောတာလူပြစ်ပြီလေဩအဲ့ဒါမျိုးရှင်းရှင်းပြောတာမှာအဲ့ဒါမဲလို့စကားပြောတာစင်စင်ပြောတိုက်ထားတဲ့ကာလာကိုကြည့်စမ်းမင်းကြိုက်တဲ့ကာလာနော်အဲအလူချင်းစင်သားပြောင်မလုံနဲ့ပြောလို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 ့ပြောသွားဘာလဲဖြစ်ကွာဒီနေ့ကတော့ငါ့အတွက်အပျော်ဆုံးနေ့ပဲနော်အပျော်ဆုံးနေ့ပဲမင်းတို့ကြားဦးတယ်မဟုတ်လားလူဘဝမှာအပျော်ဆုံးနေ့တွေဆိုတာရှိတယ်ဟုတ်ပါဘူးအဲရှင်လင်းပြန်တဲ့နေ့ရယ်ဟုတ်တယ်ဘာတွက်တဲ့နေ့ရယ်ဟုတ်တယ်မိမကိုဝင်ရှိတဲ့နေ့ရယ်အဲဟဲ့ဟုတ်တယ်ဟဲ့အိုင်းပြောနေရတယ်ဟုတ်ပြောတာလေဟဲ့ငါကြားမှုတာဆောင်းမွေးအောင်တဲ့နေ့ပဲဟုတ်လေဘာလို့ရှိတယ်ဟာမင်းကလည်းအဲ့ဒါအတူတူပဲလေအခုငါဆောင်းမွေးအောင်တာလေဟာမလူပြစ်ပြီလေအော်ဒါတော့ဟုတ်တယ်ဟုတ်တယ်လားဟုတ်တာဟုတ်တယ်အဲဟုတ်ရင်တက်တိုင်းတိုက်တယ်လားတရားမတရားမတရားအတားလုံးဝမတရားချစ်စုကိုဝင်ရှိတာစသီးတာငါရင်စသီးတာဟင်းတောက်တော့ဘလို့ရေးတောက်မှာကြာဟမ်ဟမ်ဘာ
မမပူကျဲမလဲမလဲမင်းလေးတည်းမအရက်တော့မလုပ်လားဩအရက်တော့မတော့ပါဘူးအချွေလေးပါလို့တော့ငါတို့တော့စီတင်ပေးတင်တာပေါ့ဟဲ့မဟုတ်လားအဲ့ဒါနဲ့မဆက်မလုပ်ဘူးမလုပ်ဘူးမပူကျဲတော့ဝယ်ပြီးတောက်ဟုတ်ပြီလားတကယ်နော်တကယ်ပေါ့ငါတို့တော့တော်တော်ရေခဲဟိတောက်ရေခဲဟိတော့မတော့ပါဘူးဟဲ့ခဏနေငါမေးမအောင်လားတေချာအောင်မေးလိုက်ဟုတ်လားဟင်မင်းမင်းပြောလို့နော်ယောက်ျားအပျော်လွန်ပြီးတော့ဓမ္မဟာကာလာဒူတွေတိုက်နေတာနော်ဟောဘလက်လေးဘလက်ဘလက်ကာလာဒူဘာဘလက်ဒီကြရဲ့လားမေပါတေးကြပါလေယောက်ျားရဲ့ဆီယာမကိုတိုင်ပြောလိုက်တာအမှုကြော်ရေမေမေကြီးဟုတ်ပါတယ်မေမျိုးရဲ့တေးကြပါတယ်ဟဲ့ရောက်ကိုတိုင်တက်တည်ရှိပါတယ်ဒီမှာဆီယာမကပြောလိုက်တယ်ဒီမှာဘဝဇန်နဲ့အတန်လေးပါလေအဒီနှကြောင်းလေးပိုးတော့ထင်းဘာတွေနဲ့နိုင်နေတာတော့ဟုတ်ပါဘူးရဲ့ဥပမာပြောပြတာပါကိုဝဇန်နဲ့တိုင်တယ်အဲ့ဒါကိုပြောတာပေါ့ဗျာတေးကြတယ်တေးကြတယ်ပြီးရောတေးကြရင်ပြီးရောတေးကြတိုင်းချင်းအဲ့ဟောဒီနေ့ဘာနေလဲတောက်ကြတောက်ကြအဲအာဒါဆိုရင်ကလေးကိုတောက်ကြနံပါတဲ့နံပဲပေးရမယ်ကွာဟဲ့နော်ဆိုင်လို့လေကလေးဆိုမွေးတဲ့နေ့မှာနံပဲပေးရလို့စားဟိုဒီမှာကိုဝင်စားရှိတာပဲနှစ်လားရှိကိုဝင်စားရှိတဲ့အချိန်ပေးလို့မရဘူးအာပေးရပါဘူးနေကိုဝင်စားရှိတယ်ဘယ်နေ့ကစားရှိတယ်သိလို့ပါစဉ်းစားလေဘယ်နေ့ကကိုဝင်စားရှိမှာဟမ်ကိုဝင်စားရှိတယ်ဘယ်နေ့ကစားရှိတယ်ဟိုနေ့ကအဲဘာဘာလို့ချက်ပြောနာလို့အဲ့ဒါလေးနဲ့မဆိုင်ဘူးခုနမပူကျော်ပြောသလိုပဲကလေးမိုးတဲ့နေ့ကျမှနေနာကိုကြည့်ပြီးတော့နာမည်ပေးရမှာ။ဟောအဲ့ဒါကြီးကမသိဘူးလေ။ဟောတို့ဟိုကိုဝင်စားရှိတဲ့နေ့ကိုပေးရတာလေ။ဟုတ်ပါဘူး။အဲ့ဒါကမိုးတဲ့နေ့ကျမှ။မင်းကလေကွာနာမည်ပေးဖို့များမပူစမ်းမှလည်းငါရှိပါတယ်။မင်းတို့ကလေးမိုးတဲ့အချိန်ကျငါ့ကိုပြောနာမည်ပေးပေးလိုက်မယ်။ဟာအာကြီး။မင်းကဟုတ်လိုက်လား။ဒါလည်းတက်တယ်နော်။တက်တယ်။နာမည်ပေးတယ်ဆိုတာဒီတိုင်းယူပေးလို့မရဘူး။သူ့စာချိုးပေးချိုးရှိတယ်။မင်းတို့သေချာလားထောင်။လို့စမ်းပါဦးလား။လို့စမ်းပါဦး။ဥဒ္ဒါစိန်ပန်းဒန်းလာကိုရှာတယ်။အဲ့ဒါမိတ်ဖက်ရွေးဒီဘာလာပြောတာလဲသိပါလေငါစာကြောင်းမဝါလို့အေးမပါတော့ပါလေမပါတော့ဓမ္မတော့ကအင်းဝါရာသာတဲ့ဟင်ငါရံပဲနင်းလင်းရွေးတော့မှအဲ့ဒီရံပဲကိုရွေးနင်းတော့လုံးလိုက်လားနော်နောက်ပါကအမှတ်ထားတာညားနေလို့ခေါင်းထဲမှာပူထူသွားတာငါအကုန်ပေးတယ်လေဟုတ်ပါရဲ့တော့မနာတော့မှခုနှစ်နှစ်ခုနှစ်နှစ်အကုန်ပေးလို့ရတယ်လှုပ်စားပေးစမ်းဥပမာမင်းတို့ကလေးကတနင်္ဂနွေနေ့မှများမွေးခဲ့ရင်ငါတခါတည်းနဲ့မပေးလိုက်မယ်လှုပ်စားလှုပ်စားမလို့ပေးပါလေဥအာဟင်ဥာရာနေမျိုးပေါအောင်တာနေတနေ့လာနေမွေးဘယ်လိုလုပ်လဲတနေ့လာနေမွေးလွလွလေးရဲ့ကခကကငါမလျှော့သေးဘူးနော်အေးလာနေမွေးရောစစဇဇညာတော့ဘာမသိနေလဲဘာလို့တော့ကြားသမားရေဒီမှာနာမည်ပေးလာနေပတ်သက်ပြီးတော့ဘေးရင်ကောင်းကိုမျိုးစုံရောက်ဖူးတဲ့မပူကြော်ရောမှာအတွေ့အကြုံရှိပြီလားအေးအားလိုက်တယ်အားကြလိုက်တယ်အားကြလိုက်တာငါပြောပြမယ်နာမည်ပေးတယ်ဆိုတာကခုနအာကြီးပြောသလိုနေ့တင်နန်းတင်ပေးတာတဲ့အဖေနာမည်အမေနာမည်လေးတွေလည်းပါမှပြည့်စုံတာနော်ဟုတ်ကဲ့ပါလေအားမလဲဥပမာဥပမာနင်တို့ရောက်မွေးတယ်ဟိုတအုပ်ကလေးလေးကတနင်္ဂနွေနေ့မှာမွေးတယ်ပဲထားလိုက်ပါအဲ့ဒါဆိုလို့ရှိရင်ငါပြပြမှာကြည့်ဖေနာမည်လေးပါမနာမည်ပါနေစုဥနေစုဥနေစုဥအာကောင်းအောင်ရအောင်အာနာနာနာမကောင်းဘူးလေမကောင်းနေဒီမှာရောက်ချင်ဥမျိုးဟာချင်ဥမျိုးမျိုးမအောင်တာခမညာတော်ပြီဘာမှမပေးနဲ့တော့တော်လို့ဆောက်ပါမယ်ဟဲ့နေရလဲမလာတော့ဘူးညာနေဥတွေတော့ညာမကောင်းဘူးအဲ့ဆိုငါပေးမယ်ဟင်ငါလည်းနဲ့ပေးကြည့်မယ်အေးပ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 ေးလာပါလဲလာတာအဲမင်းတို့မွေးတဲ့ကလေးလေးကဗုဒ္ဓဦးနေမှာများမွေးခဲ့ရင်အဖေနာမရောအမေနာမရောဘောင်ဗုဒ္ဓဦးနာနေလဲဘောင်လက်စုမျိုးဘာပေါ့လာစုမျိုးဘာလာစုမျိုးပြောချင်စောတယ်လာစုမျိုးလေဟာဘာကောင်းအောင်ကွာမင်းကဥမမပါတာဥမမပါတာမင်းကွာမင်းကငါကောင်းတယ်ပြောပြရသေးတယ်တွိုက်တွိုက်မင်းတို့ဘေးကဘာတခုမှလည်းကောင်းတာမဟုတ်ဘူးငါတို့မွေးလာမဲ့တူဦးလေးကိုလေဆရာကောင်းတမကောင်းနဲ့နာမည်ပေးမှာဟေးဘာဒီနေ့ငါတက်ချက်ပြီးပေးလိုက်ပါဟုတ်တယ်မလားမင်းမဟိုင်းယောက်ျားပေါ်ယောက်ျားပေါ်ဟာဟဲ့အောင်မင်းမိမပို့စိုးနေပြီနော်ယောက်ျားပေါ်ဘာလို့ပြောလဲလို့စမ်းပါအဲ့ဒါကလည်းနည်းနော်ဘာလို့မှမင်းမယောက်ျားချွဲလာဟာခင်ဆိုင်တကယ်ကြီးဘေးငါနာမည်တော့မှတ်မိသေးတာပဲကွာအော်မှတ်မိတာဗောကွာမင်းရလေဟဲ့အောင်ရှောက်ပြောမလို့နဲ့မင်းငါ့ကိုမေ့တာကြာပြီနော်အာမမေ့ပါဘူးခင်ဆိုင်ဟာမင်းငါလည်းအခုမိမရသွားပြီဆိုတော့ငါလုံးနဲ့ငါရှုပ်ချက်ခံတာမင်းတို့နောက်အချိန်မီပဲလာနိုင်မလဲကွာဟောအဲ့မိမရတာဘာသူကြောင့်လဲခင်ဆိုင်ကြောင့်အေးခင်ဆိုင်ကြောင့်ဆိုရင်ခင်ဆိုင်ကိုမင်းကျေးဇူးဆက်ရမယ်လို့ဟာဘာဆိုင်လို့လဲကွာခင်ဆိုင်လည်းမင်းဆက်ရမှာပေါ့မင်းဟာငါလည်းငါ့ငါမိမရသွားမင်းတို့ငါဘာကိုကျေးဇူးဆက်ရမှာလဲဟာညီမညီဖေးလည်းကြည့်ပြောဟဲ့ဖာပြောနေဟာတော့မင်းသမီးကိုငါတိုင်နေရလေဟာတော့သမီးမဟုတ်ဘူးငါမိမကွာငါမိမဟာအဲ့တော့မိမအေးတယ်ကွာဟာညီတို့ယူတယ်ဟုတ်ကဲ့ဟာယူစရာတီလောက်ရှားသလားတီလောက်အိုကြီးအိုမကိုယူယူတယ်လို့ဟာတော့ညီနာမည်ဘယ်လိုခေါ်လဲ
อจีฮะอจีเจ๋อมาล่ะเว้ยอจีเจ๋อมาล่ะยายๆมาได้ไปลงเนี่ยงารู้เลยเมียนจ้ามาลาพี่รอตวยไม่คว้นน่ะเนาะทีนี้เม้งกิส่าโชชิ้มหมดล่ะบ่าชิ้มมาเม้งง่าปู่ไม่ติดแต่ด้วยเม้งโซ้มมาบ่รู้ซ้อมมาล่ะแม่คู่เม้งกาเต็มพี่เปลี่ยนล่ะทําล่ะဟုတ်တယ်လေအဲ့တော့မင်းပတ်ဆံလူမှာဟာဘာဆိုင်လို့လဲမင်းရလဲဆိုင်ဆိုင်မဆိုင်လူတယ်ဟာရရအကြည့်ဝေဝိုင်းလူလားဟာရရငါတကယ်ပြည့်ဝိုင်းလူဆက်အောင်လေဟာမလုပ်နဲ့ဒီကွာမင်းတော့လေဟဲ့ရမမရအောင်ကွာမရအောင်ကွာမင်းကကလေးကိုပေါ်လို့ဒီကွာလူတွေကြောက်အောင်လေမင်းတော့ဟာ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 ကမြားဗျာကိုခင်းနေဟိုတမလေးဟိုယောက်ျားကိုလူနေတဲ့ချိန်လို့မိမမိမမိအချိန်မီရောက်လာတာမေကောင်းနေကောတော့မဆိုလေကိုပတ်သက်တယ်မကင်းဆိုင်လူနေတာယောက်ျားတို့ကကစားနေရမလားဟုတ်တယ်ကစားနေတာကိုပြားပါလူတကယ်လှုပ်လေလက်တန်တော်တော်ပြောင်းလို့ပြားလက်ဆက်တော်တော်ပြင်းတာကွာနောက်ဆိုတိတိပူပြင်းမှာကင်းဆိုင်ရဘာလို့ဒီပိုက်ထဲမှာခလေးလေးရှိနေပြီနှစ်ယောက်အားနှစ်ယောက်အားနော်တကယ်တကယ်ပြောတာဘောကွာဟာဘယ်မြန်လိုက်တော့ကွာကျိုးကျိုးပွိုင်လားလားဟောင်ဘာကျိုးပွိုင်လဲကွာဟောမဂုံယူတယ်လို့ပြောတာဂုံယူတယ်လို့ပြောမလို့စမ်းပါမေအဲ့ဆိုင်တော့မယ်ဘယ်ဆိုင်လဲအရက်ဆိုင်မိမိမခင်ဆိုင်ကအရက်ဆိုင်သွားမယ်တဲ့ယောက်ျားလေးမိမလည်းရိုက်ရက်နေတာဖြစ်သွားရအောင်သွားရအောင်ကိုခင်ဆိုင်ဒါသွားမလားဒါသွားမလားနားနာတယ်နားနာတယ်မိမအကြည့်ပါခေါ်ခဲ့ဟောရအကြည့်အကြည့်လားလာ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 ကြည့်လိုက်ကြည့်လိုက်ချမ်းသာပါစေချမ်းသာပါစေဒီအန်နဲ့ခင်ဝေးပါစေသာဥယေရနာလေးချောချောမှုနဲ့ဝင်နိုင်ပါစေဗျာကြားပြီးဆုံးပြေးပါစေရှင်ဟောယောက်ျားညာဟိုလေအခုကိုဝင်က3လောက်ကျော်လေးလာတယ်မှာရောက်လာပြီဆိုယောက်ျားဗာလေးလူချင်းလေးလူလေးလူချင်းလေးဩယောက်ျားလည်းမနှောင့်နဲ့ตาดิโลจินาล่ะตะมี้ดิโลจินาล่ะอ่ะบาโลจินาแล้วโลเมียก็งามๆดิแม่มาแหละว่ะแม่มาใบเทียม้วยมันตะลีเว้ยจอกจาลีเว้ยผิดๆเมย์คลีเว้ยผิดๆเนาะกูเห็นตัวเว้ยบาเว้ยม้วยๆอยู่มาเว้ยแม่มาจ้าวไปแล้วนี่ตะมี้เมย์คลีม้วยเนี่ยแม่อยากเอากว่าเลยเนี่ยเอาเมย์คลีสู้ๆไปไอ้เนี่ยปูฉิดเลยอะห่าล่ะยังจ้าแม่มาจ้าวเลยสอห่มมาบ่ไอ้แมงกี้มวยมั้ยนะมวยเปียยาจ๋าอืมยาจ๋าโหคลีตะเหมี่ยวดูจังเลยฮะไม่มาบะนะมวยอูหลอมวยไปมาหมดเลยฮะอะมวยมวยมาดูดาหมอกูโหบะเนี่ยวแท้มวยไปยามาเลยไอ้ลูกมีดาไม่มาเลยกว่ากูมาโกวงอ่ะ3ล้านจ่อลีละเว้ยสิพี่เว้ยบาสู่บ้ามาแล้วบาลูกไม่อยากเว้ยเนี่ยลาพี่หมู่ซวยนี่เปียบาเจอดิหึลาหนูอ๋อไม่บาอูโอ้แม่มากูเนี่ย3ลีลาไปสิทีเด้โหลไอ้คลีโอไปกยูใส่โหลแกเนี่ยเป็ดมาจำนอกมาจี้ชิ้นเลยโหลพี่เนาะอ้าอ้าเอ๊ะเอาตึ๊ดๆๆอืมงอกว่าอืมอ่ะลามาจิ้งเนี่ยลามาจิ้งเนี่ยเนาะไอ้เนี่ยก็ไอ้ตันจับอติล่ะหึโอ๊ะตึ๊ดๆๆแล้วก็ยามีฮ่าโซยฉิดิโลกอะผิดเด้บาริบอบาริบอเนี่ยบ่บ่โหยาวซารุไอ้ยาวเวล่ะซอยฉิดิเด้หลุอะห่าบ่ล่ะช่างเด้อเอาเกยอ่ะเบ้ยเนี่ยจ้าเนี่ยไอ้หลุเนี่ยผิดเนี่ยตั๊ะไอ้ดอกเนซิเมไอ้มาบ่ไอ้ยงแม่ฉิดะหมดล่ะไอ้บ่โดชิซุเน่งาบอกบ่เอ้าหนอมีเก้ล่ะซุฮอกบ่มาเล็บไปซ่างาเดียวเดียวผิดบ่ได้งาเนี่ยยังงาไม่ยอมบ่ล่ะอ๋อแล้วไม่เจออะไรอัจฉริยะนี่ก็ว่าไม่ยอมเสียล่ะกูอลุกิสะบอกได้สุดแล้วก็จ้าเลยชื่อสัวกูกูเลยบอกจริงสู้จริงดีล่ะเอ๊ะไอ้ลูกฮิฮิเจตนาเนี่ยบอกด่าดิมากูเนี่ยงาละได้ยอมมั้ยอัจฉริยะนี่ก็อัตสนะลูกโอ้โหโอ้มาซวยมาเนี่ยมากูเจอเยดีคลีอ่ะเลยตู้กูตู้กันเนี่ยดูลาดาลายินลาเลๆฮออลุกเนี่ยปูมาลาเลๆชื่อสัวด่าปูไจ้ดาอีตะนะปีมาโจ้สิไม่ไล่ตมิลี่อ่ะกูไม่ป่องไม่ปายเนี่ยดีที่อ่ะกูตက်ละดล่ะจม่าเลยပြောပါတယ်อันดิเยติแต่ไดมั้ยลิจม่าตังเงินเจอลูกเกษะเนี่ยปัดตล่ะตะอาลงมาจีอ่ะဟုတ်တယ်ลิอันดิเยมวยบ่ฟ้าบ่ก็ชีดีเลยสรุปปะสันโจชาท่าอ่ะมั้ยลิโห
အန်တီတို့ဒီတိုက်ခန်းလေးကိုတစ်လောက်6000နဲ့ငားမယ်ဆိုသိကြပြီနော်ဆုံးဖြတ်ပြီပါပြီသမီးရေဟိုဒါမှမဟုတ်ဒီပြပို့ရရင်တော့ကောင်းတော့ပါသမီးဟုတ်တာပါဟုတ်တာပါစိတ်ချအန်တီရေစိတ်ချစိတ်ချဟိုဒီရပိုင်းပြီးအလုပ်ဖြစ်သွားအောင်လို့သမီးနည်းနည်းလှုပ်လိုက်နော်ကျေးဇူးပါပဲသမီးလှုပ်မယ်တော့တောင်းတောင်းကိစ္စလာပါငားနဲ့လည်းပြီးပါလေကျေးဇူးပါများလေသမီးချာအာဟဲ့အောင်မင်းတနေ့ကိုပတ်လာပြီလားတော့ခိုင်နေတဲ့လူဟမ်အောင်နာကြီးမိကိုအိတ်ထဲကိုတကောင်းကျော်လောက်ခိုင်ပါဟာကောင်းလိုက်လားအဲ့ဒါဒီဒီဝိုင်းရှင်ဟမ်ဒီဝိုင်းရှင်ပြောင်းမဲလို့ဟာလေအဲ့ဒီရှင်းရှင်းဆိုတဲ့စကားကိုလေမင်းအလွတ်ချက်ထားသလားအောင်မရထားတယ်ဟမ်ချက်ထားတယ်မင်းတိုက်စီမောင်းဖို့မကောင်းဘူးစီပင်မှာဝင်လို့ဖို့ကောင်းတာဟာမပြောလေမင်းအသားရောင်နဲ့စီပင်လေမောင်ရောင်ယူနီဖောင်းနဲ့ဆိုတော်တော်ကြည့်ကောင်းပါအေးစီပင်မဖြစ်ဘာပဲဖြစ်ဒီနေ့သူများပတ်စံနေမှာလို့ကတော့ပေါ့ကြီးအကျန်ကြီးငါတော့ဒီဝိုင်းမရှင်ဘူးတနေရာရွှေ့မယ်ဟာအားရောဘာဖြစ်လို့လဲဒီမှာအထိုင်ကျနေပြီလေမင်းရလဲဟာဒီလေးခုံသွားမယ်အဲ့မှာဆက်တောင်းမယ်ဟာအစီအစဉ်ကြိုက်တဲ့လူလိုက်ခဲ့ကြိုက်တယ်ကဲပတ်စံရှင်းမယ်ဒီဘက်ဘယ်နဲ့ကလဲရှင်းလာโอเคကိုကြားပြီးအကုန်ရှင်းဒါပဲဟဲ့ရတယ်ဒီလေးဘာကွက်တလုံးဟွန်းအားရပါနဲ့ဒါနဲ့ဒါနဲ့ရောက်ချတာဖြတ်လိုက်တာခဲယူလာပြီးတော့တော့ငါဘာမှမတော့ဒီကောင်လူတော့ပါလေမေယောက်ျားပြန်လာပါပြီမေမေယောက်ျားပြန်လာမေမအာမေမအိတ်နေတာလေဟင်အိတ်နေမောငိုနေတာငိုနေတာဟာမေမဘာဖြစ်လို့ငိုနေတာလဲမေမဘူးဘာလို့လဲယောက်ျားပြောဒူးမဘာမှမလို့ဘူးဆရာဝန်ပြောလိုက်တဲ့စကားကြောင့်ငိုနေလို့မေမဆရာဝန်ကဘာပြောလိုက်လို့လဲရောင်ရောင်ပြောတယ်ခလေးနေတာကိုမချိုက်ဘူးတဲ့ဒီသောက်ထဲမှာလည်းရိပ်ပြလိုက်တာအများကြီးပဲယောက်ျားဖက်ရှိတာအော်မိမကလည်းသူကသောက်ထဲမှာအင်္ဂလိပ်လိုတွေရေးတတ်တာယောက်ျားမှမဖတ်တတ်တာအဲ့ဒါဘယ်လိုလုပ်ရမှာလဲဘယ်လိုမှမလုပ်နဲ့ယောက်ျားပြောပြမယ်မိမစိုးရင်ရတဲ့အခြေအနေမျိုးဆိုရင်ဆရာဝန်ကစိတ်ဟုန်တက်ခိုင်းမှာပေါ့ကွာဟမ်အထက်တည်းကကလေးဆိုတာမင်းရလေဒီလိုပဲဟိုဘက်လဲလိုက်ဒီဘက်လဲလိုက်နေအငိမ့်နေတာမှမဟုတ်တာတကားနဲ့တကားဆန်းသက်တာတူမှမတူတာမိမဟုတ်လို့လားယောက်ျာဩဟုတ်တာဗောဒီမှာအထက်ကကလေးအသက်ရှိရအသက်ရှိတော့သူလဲခြေဥပွားကသွားကျင်တာရှောက်သွားနေမှာဗောကိုရီတော်မဲ့အမိဖိုက်တဲမှာနေတော့ကလေဟိုသွားလိုက်ဒီသွားလိုက်နေသူလဲသွားခဲ့မှာပဲမဟုတ်ဘူးလားဟမ်အဲ့ဆိုဘာမှမဖြစ်ဘူးဗောဘာမှမဖြစ်ပါဘူးမိမလေတကယ်နော်တကယ်ဒီမှာကြည့်ရင်သင်မော်ဒီတော့သင်မော်ဒီတော့ဟင်မိမကြက်ချင်းချင်းဆက်ဆက်ကလေးကိုလုပ်ပေးတာဟင်စားမလားစားမှာပေါ့အေးအဲ့လိုမျိုးလုပ်စမ်းပါဦးမိမကလည်းယောက်ျားပင်မန်းနဲ့ပြန်လာတာခုလိုအမောပြေလေးကြိုးလို့မကောင်းတာကြက်ထစားမယ်အင်းအေးမယ်ယောက်ျားထည့်ပြီနော်ပြေးတာယောက်ျားကြီးတင်မွေတော်ပကံနဲ့ထည့်နေတဲ့အချိန်မှာစားကျင်လိုက်တာအတီတောင်ကြနေဒါနဲ့မိမကိုဦးစားပေးပါလေမိမစားမွေးနေရတဲ့ကောလာကောလေးကတော့ယောက်ျားနည်းနည်းကြည့်အော်ဟုတ်တယ်ပဲကြားယောက်ျားကြီးအရင်ကောင်းတာပါဟဲ့ယောက်ျားစားမိမစားလဲဘာလဲဟာစောင်းတော့ကောင်းစားနေတဲ့အချိန်မှာကွာအေးမကောင်းဆောင်မကောင်းရောက်လာပြန်ပြီဟာဖြစ်တယ်โอ้ယောက်ျားလေဒါလေးဘယ်လိုပြောလိုက်တယ်ကျမကိုနေမျိုးဟာကျမမပူကြရလေရှင့်မိမရဲ့ byte thing တော့တိတယ်လေကျွန်တော်လည်းစေတနာနဲ့ပြောတာအခုနောက်ပိုင်းတင်တော်စီတောင်းနေရလေအကက်မသိင်အရက်ပူတတ်တယ်အော်ဒီလိုလားရတယ်လေရှင့်မိမလည်းမကြွေးနဲ့တော့ဟာဘာဖြစ်လို့လဲဟာဟိုဘိုက်တရကလေးရပ်ပူသွားမယ်လေဟောမောပိုင်းရှင်းဆိုင်ဘာမှဖြစ်မပါလေပို့လျှောက်ပြောမနေမကြွေးကျင်နိုင်အဲ့လိုမကြွေးကျင်လို့ကိုတမင်တော့ကမပူကြွယ်တော့ဆားကျင်နာအုံမလေးအနံ့လေးဝင်လာတဲ့ကမွေးနေတာအလားမျိုးကြီးဆားကျင်နာကောင်းတယ်မပူကြွယ်အရန်ကိုကောင်းတာဆားအုံမလေးအမမင်းနာဟဲ့ကောင်းတာတော်ကောင်းတော်ကောင်းဒါမလဲဆက်တယ်နော်ဟောကျွန်တော်မိမအကြိုက်ချင်းချင်းဆက်ဆက်ကလေးကိုလှုပ်ပေးလိုက်တာဟုတ်လားဟုတ်လားဟမ်ကျွန်တော်မိမအကြိုက်ဟင်းကိုစားမှာတဲ့အဲ့လိုအပူစက်တွေမစားအောင်လေးကိုနေပြွဲ။ဟာအဲ့ရောက်တော့ကျွန်တော်သိပါတယ်။နေပါစားတာဘာမှမဖြစ်ပါဘူး။ကျွန်မစားကျင်နေချောက်ပြီးရော။ကဲမိမ။ဟုတ်လေ။ဘယ်လိုမှမဟုတ်ဘူး။ငါမမကိုနဲ့လိုလာကိုအမေကားလိုလာစား။အမေမမရေးထားလေ။ငါကောင်းပါကောင်းပါကောင်းပါ။ဟဲ့။အသားပဲမဲမနေနဲ့ကျစု
နေလေအဆောင်ပြောနေရောက်တာပြောပြီလားပြောပြီးသွားပြီအောင်ရမှာမပြူးရဲ့ဟင်ဘာဖြစ်လဲမမပြူးရဲ့ဟုတ်တယ်လေဟာဟုတ်တာလေဆရာဝတ်တင်ချမလိုက်တယ်နော်ဘိုက်တဲ့ကလေးကအနေထားမှမှန်ဘူးလေဟာဒီမှာမမှုကြွယ်ချမ်းခမားကလေးမွေးဘူးလားမွေးဘူးတယ်လေအေးခမားဘိုက်တဲ့ကလေးရောအငိမ့်နေရဲ့လားနေဦးလေ तू ကလာရင်ရင်တို့ဒါမျိုးတဲ့ဒါမျိုးတဲ့အကန်ကြောက်နေလားလေအဲ့လေဒီလောက်ကန်ကြောက်နေတဲ့ကလေးဘလို့လို့အနေထားမှန်ပါလေဗျခါနေပါပါလေစဉ်းစားဦးအေးအောက်လေလို့ဟုတ်တယ်လို့ရှိသားအဲ့ဒါညာပြောတာမဟုတ်တယ်ဟောကြာလေစိတ်မပူနဲ့တဲ့မဟုတ်ကြဟင်ကျွန်တော်မိမစိတ်ပူအောင်ရှောက်မပြောနဲ့တော့ဟေးငါပြောတာမဟုတ်ပါဘူးဆရာဝန်ပြောတာမိမဟမ်ဆရာဝန်ပြောတယ်နဲ့စိတ်ထဲမှာထားနေတော့ကြားလားကြားတယ်ယောက်ျားပြောတာပဲစိတ်ထဲမှာထားမယ်အေးကောင်းတယ်အေးကောင်းပြီယောက်ျားယောက်ျားစားငါကောင်းပါပဲ။ငါရောက်ကြကြမှာပါတယ်ချမ်းသာပါပြီ။ကောင်းတယ်။ဒီကောင်ကလေ။ငါလည်းလိုကောင်းမဲ့လူမရှိတော့ငါခွန်နဲ့။ကြာဒီမှာပြည့်စုံမှာမရှိတော့ဘူး။စားချင်တယ်။စားနော်။ဒီသက်ဒီရက်ကလေတွက်မှာမဟုတ်တော့ဘူးတဲ့။ဒါရရမတွက်နေဘူး။ငါစားဖို့ရည်ကြီးတာ။ဆက်ဆက်လေးနဲ့ကောင်းတာဆက်ဆက်လေးနဲ့ကောင်းတာ။တော်တော်ဆက်တာ။ကဲကဲရော့ရော့မဟုတ်တယ်။ဒီလူလေးပါတော့လား။ပေါင်းတာ။ဒီပကံလေးဒီကကိုပြန်ပေးလိုက်။ချမ်းသာပါပြီ။တော်။အေးဟုတ်ပြီ။နော်ချမ်းသာ။ယောက်ျားရင်စား။မဟုတ်啊ရှင်စားနေတဲ့မုံနဲ့ရှင်းခံတာကိုလည်းကြည့်ရလေလောကမလိုက်ဖက်ဘူးသိခိုင်နေကိုကျင်းမဆာမနာပြောရလိုက်တာမာလေဒီအပိုင်းမှာပွဲဖြစ်တာမဟုတ်ဘူးဟဲ့ဒါကြောင့်ငါမတီမုံကလေးနဲ့ပဲနှစ်သိမ့်နေရတာနင်တို့လိုစိုက်နဲ့ကနားနဲ့အေးရအေးချောင်းမှမဟုတ်တာပွဲမဖြစ်တာလည်းမပြောနဲ့လေချက်ခွက်ထဲမှာငါတို့ရိုးရိုးသားသားနဲ့လောက်ပိုင်စားတဲ့လူကအရှားသားလားအကျော်ရီအခွားရီနောက်ကျောင်းရိုက်မဲ့လူတွေကတပေါင်းကြီးလူညစ်တွေကောင်းစားနေတယ်ဆိုတဲ့ခေတ်ကတိခေတ်ပြောတာပေါ့မဟုတ်ဘူးတို့မဟုတ်ပါဘူးဘာလို့ပြောမှလဲငါမှန်တာပြောတဲ့ဥစ္စာတချို့များကြတော့ယောက်ျားလူစားမစားရလို့ဗိုက်ကြီးတပြဲပြဲနဲ့အိမ်မှာမနေနိုင်တဲ့လူကရှိသေးတယ်ဟဲ့ဒီဝါဟာလေနေပြီးတော့ပြောနေတာမဟုတ်ဘူးသူပြောတော့ပေါ့ညီကစားပြောနေမှာမဟုတ်ဘူးလားမင်းတို့ပြောပါလို့လားဟဲ့ငါနာမည်မပါဘင်းနဲ့ငါဒီရှိကဖျက်လျှောက်ကြခြင်းမှာဗိုက်ကြီးစားပြောငါ့ကိုများလို့ဘလို့ပြောတာလဲရက်ခွက်လုံးမှာပိုက်ချက်နင်းတယောက်တော့မဟုတ်တာဟာပါလေဒီကနေ့ပိုက်ချက်ရတယ်ဒီကနေ့လာပိုက်ချက်ပြောနာလေငါပိုက်ကလေအစားကောင်းအစောက်ကောင်းနဲ့စားတဲ့တထည်ပိုက်ခဲတထည်ပိုက်ကူးမရဲ့ဟာတထည်ပိုက်ဟဲ့မိဝါဒါလေနင်းတောက်ပေါ်လေးရှောက်ပြောနေနဲ့နင်းလက်ထဲမှာကင်ထားတဲ့မုတ်တော့ကိုလည်းအားနာအောင်ဖိတ်ထားကြည့်အောင်ဒီမုတ်ကလေငါအိမ်ကကြောင်နေစားဖို့ဝယ်ထားတာဟဲ့ပိုက်ချက်လေခေတ်ကြီးချက်ပေါ်လာတယ်ဒီမှာမင်းဆိုင်ရမို့လေအစ်စပါရတိုက်တွေသုံးနေမှာဆိုလို့ငါစားပြီးမြည်ကြည့်တာဟဲ့အားမဖြစ်ဘူးဟဲ့မိဘပါလေနေကြောက်ကြရင်အတင်းမပြောနဲ့နော်ဒီမှာငါယောက်ျားလှုပ်စားနဲ့ငါအေးစေးနှက်ပြီးခိုင်စားလို့ရတယ်ငါမနေနိုင်လို့ငါတော့ငါလှုပ်နေတာနေယောက်ျားဇော်မိုးထွေးလို့ဟောဟာဖတ်လိုက်ရလို့လေဘာပြောလဲလေဘယ်ဟာပြက်ပြက်နော်သူ့လှုပ်စားမရလို့မိဘကနေကိုယ့်ရုပ်ကိုယ်ချင်းနဲ့မှလိုက်ရှာနေတဲ့ကောင်မျိုးမဟုတ်ဘူးဟောဟောအမလူဘောလိုက်တာဟာမင်းငါစားစမ်းနေဟာလားဟမ်ဟုတ်တယ်မောင်တော့ကိုညက်တော့ညက်လိုက်တော့နေပိုက်ကြီးကလည်းပြက်ကနေထွက်သွားမယ်ဟဲ့အေးငါပိုက်ကြီးကလည်းပြက်ကနေမထွက်ခင်ဟေးအေးဟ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 ေး
သုံးချက်တွေပါယောက်ျားရဲ့ဒီမှာယောက်ျားဟိုအဲ့ကောင်မိန်းမကိုစောင့်ဝင်လာတဲ့ဆိုင်ယောက်ျားတို့ကတည်းကနေအောင်နေနေသေးရောအာမိန်းမသားတခုခုဖြစ်ကြည့်ပါလားအဲ့ကောင်လေထောင်နဲ့အရောက်ပို့ပလိုက်ပါအဲ့ကောင်ယောက်ျားကိုတော်ကြပါတော့ဟေ့ရန်စောင့်ရှိနေပါနဲ့ဟိုဒီကလေအချုပ်ကောင်းလာပြည်တယ်ပြိုးဝဲစောင့်ထွက်နေတယ်လေအဲ့မှာလေ
ုမမမှုကြရလေဖြစ်လာမှာတော့ပြဿနာစိတ်နေလို့မရဘူးရှင်းရမယ်ရှင်းရမယ်ဟုတ်ပါတယ်ဟုတ်ပါတယ်ရှင်းပါဒါပေမဲ့နော်ရှင်းရတာများတော့မကောင်းဘူးကဲမမှုကြစကားရအဖို့ပြောနေတယ်မမှုကြကျွန်တော်မိမနာမှာနေပြီနော်အေးပါကြားလားအေးပါမင်းရမယ်ကွာမမှုကြနေမို့ငါတို့နှစ်ယောက်လုံးနဲ့ရှိတယ်ဘာမှမပူနဲ့နှစ်ယောက်ဟာအေးပါငါတငယ်ချင်းနဲ့ငါယုံထားပြီးသားပါကွာရောက်မဲတော့ပြောလေငါဒီထဲမှာမထွက်ရမချင်းမင်းငါမိမတော့ဝါလီလေးလုတ်ပြီးအောင်နော်စီစဉ်ပြီးပါတယ်ကွာမင်းရလေဦးလေးသားကကဲမိမပြန်တော့နောက်ပြန်တော့ယောက်ျားဒီထဲကဘယ်ချိန်ထွက်ရမလဲမသိဘူးထွက်လာရင်တော့ယောက်ျားပြန်လာမှာပဲမိမဆောင်ပေးရအောင်မဆောင်နဲ့မဆောင်လို့ဘာမှမပူနဲ့နောက်ပြန်လာမိမဆောင်ချက်ပြန်လာခဲ့ပဲအေးမင်းချိန်ပြန်နေတာပြန်နေတော့ပြီတော့ဟဲ့ပါရှင်ဘောမျိုးသမီးစေယုံယုံအများဆုံးပုံပေးပါရှင်ဒီမှာကလေးပွဲလာမလို့တော့ဘာရနာနေလို့ဟာရတယ်ဗျာရတယ်ရတယ်ရတယ်အမနင်းနေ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 တော့ဖြစ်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 တော့ကလေးထွက်ကြကုန်ပဲဗျာကားပေါ်မှာသာမွေးလိုက်လို့တော့မင်္ဂလာပဲဗျာတော့မှဒီနေ့ကျွန်တော်ကားဆဆွဲတဲ့နေ့မှာလေကျွန်တော်ကားကိုဘိုက်ကြီးတဲ့အရင်ဆုံးသေးဦးပုတ်တာလက်ကြီးပဲဗျာလက်ကြီးပဲအမဥပနေတူနည်းနည်းလေးတူကျွန်တော်ပစ္စည်းအတင်မလို့ဟာရမယ်ဗျာဟုတ်ပြီဗျာဟုတ်ပြီဟုတ်ပြီကျွန်တော်အများဆုံးပို့ပေးမယ်အများဆုံးပို့ဝေးမယ်ကျွန်တော်မြောင်းလေးကျမယောက်ကြားကျမယောက်ကြားဟာကျွန်တော်နားလေတယ်သဘောပေါက်တယ်ယောက်ျားရင်းဆိုတာဗျာနော်စီးပွားရှာနေရတာပတ်သက်ရှာနေရတာမိမနာကိုအချိန်မြေမကတ်နိုင်ဘူးဗျာအဲ့ဒါလည်းမိသားစုတွေကြားတာနော်အရင်ကဆိုရဲနေတော့အမယောက်ျားမပါပေမဲ့လေအမစေးရုံကိုချောချောမောမောမြန်မြန်ရောက်တော့ကျွန်တော်လိုက်ပို့ပေးမယ်အမယောက်ျားနောက်မှလိုက်လာတာဗောမဟာဘောနောက်မှပြေးလိုက်လာပြီဇမယောက်ျားကညာဟာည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 ာမပကြီးတော့ကြံစီအောင်မပလောင်မှုကြီးအောင်မလဲကိုယ်လည်းဗျာကျွန်တော်စကားကိုနားထောင်မအောင်ဗျာဟိုကျွန်တော်ကားဆမောင်းနေနေမှာလေဗိုက်ကြီးတဲ့ကိုဖောက်သွားပြီးရှယ်ပဲဆိုပြီးဝမ်းသာနေတာဗျာဘာကွာဗျာဟာမပကြီးတော့ဗောမဲအူကြီးမလို့လားဟဲ့အူကြီးမလို့မဟုတ်ဘူးကိုကျွန်တော်စကားမသွားတာစကားမသွားတာကျွန်တော်ကားကိုလေဗိုက်ကြီးတဲ့ဈေးဥပောက်တဲ့ရှယ်ပဲဆိုပြီးကျွန်တော်ဝမ်းသာပြီးတော့စေးရုံလိုက်ပို့နေတာဗျာမယုံအကိုမင်းမမေးကြည့်ပါဗျာမေးကြည့်ပါဟုတ်ပါရဲ့ယောက်ျားရဲ့ဟုတ်ပါလေဟုတ်တယ်ဟုတ်တယ်ရဲမပြောနဲ့အဲ့တော့ဘာလို့ငါ့ကိုမဆောင်တာလဲဘာလို့ငါ့ကိုတကယ်ရဲ့ပကောသွားတာလဲနေလေဒီကောင်တွေကဘာလဲဘာမှမဟုတ်ဘူးဘာမှမဟုတ်ဘာမှမဟုတ်ဘာမှမဟုတ်အကူမိမှဒီလောက်ဘိုင်းနာနေတာဘာဖြစ်လို့အတူတူမရှိတာလဲဗျာဘာမှမတွေးပြစေသွားယူတာကွာဗျာဟမ်ဟုတ်ပါဘူးငါ့အိမ်မှာဘယ်သူမှမရှိဘူးအဲ့ကြောင့်လောက်လက်ဆိုင်သွားယူအဲ့ဒါကိုပြောတာဩဟာပြီးတော့မင်းကြောင့်ငါပြေးလိုက်ရတယ်ငါမိမကိုလည်းမင်းခေါ်ရတယ်မင်းကနည်းနည်းလေးမှမကြင်တာဘူးမင်းကရုပ်တိုင်ပဲတရားစွဲပဲအမှုမှုပဲမရဘူးဟာမဟုတ်မဟုတ်ပါဘူးကိုယ်ဒါအစေစနာအမားပါကိုယ်အခုဒီလိုလုပ်ပါလားကိုယ်ကအခုတော့လင်မင်းကသွားမဲ့စင်းုံလေကျွန်တော်မဆက်တပြားမှမယူပါနဲ့အခမဲ့လိုက်ပို့ပေးမယ်တေချာလို့လားတပြားမှမယူဘူးဒါဆိုရင်လည်းပြီးရောဟုတ်ကဲ့တက်ပါကိုတက်ပါကိုတို့ကလေအဲ့လိုလေပြီးကြပါနဲ့အဲ့လိုလေးမှမလွှဲဟိုင်းကိုနှစ်မျိုးဘယ်ပြီးသားပါမလဲလို့ဟုတ်တယ်ဟုတ်တယ်အေးလေဘာပဲဖြစ်ဖြစ်သူ့မိမကလေကိုဝင်နေဆိုတော့သူများမွေးကနီးဖောင်းကနီးကိုကားကမယူမနဲ့လိုက်ပေါ်ရကုသိုလ်ရတာဗောဟဲ့မဟုတ်ဘူးလားကျွန်တော်လည်းအဲ့လိုပဲသဘောထားပါလေအေးပါစေနာမန်လုံးလားမသိပါဘူးလားဒီနေ့ကားဆွဲလို့ကောင်းတာနားဖို့မနားဘူးဘာမှမဖြစ်ရပါဘူးဘာမှမယုံပါဘူးကွာဘာဖြစ်လို့လဲ red လက်ကြိုင်တိုက်လို့ဟမ်ဟုတ်တယ်လေမင်းတကယ်အဲ့လိုကားဆွဲကောင်းလို့ရှိရင်အဒီ red နေရာမှာဘလက်ဖြစ်နေရမှာဟာတလမဲတဲ့နေရာမှာအမဲအောင်တတ်ထင်တယ်လားအဲ့ဆိုမင်းမတောက်နဲ့လေဟာမတောက်နဲ့မတောက်ဘူးအမဲအောင်ဆိုယွန်လွန်းလို့အနားတော့မကတ်ချင်ဘူးငါနားတော့မကတ်ချင်နေသူများမိမနာတော့မကတ်နဲ့အော်ကိုကြည့်မယ်တော့ဟာကဲကောင်းဝဲကိုပေါလို့ပါတယ်ဒီမှာပါခဲ့တာချစ်စုပါဖြစ်လေမိုင်းနာလေဟာအဲ့ဆိုကောင်းဝဲပြောရမယ်ပြောတာမချောက်ပါဘူးမင်းလိုက်ကြလားမင်းတက်တော့ပါဦးမင်းနေကြလားလေဒီမှာပိုင်းနာလို့တယ်မွေးရောမလေကိုဝဲလေးချောက်နာလေမွေးစရာလားနေတော့ပါလေမမွေးသေးဘူးလားမမွေးသေးဘူးကားဆိုဘာလို့ဘိုင်းကလည်းဟောကိုဝင်ဆောင်တဲ့တည်းကအဲ့တိုင်းပဲသူများတွေမွေးတယ်ဖွားတယ်ဘိုင်းလာတယ်ဆိုရင်အဲ့ပါသူတို့ကရောရောင်မျိုးဖြစ်တတ်ကြတယ်ဟာဟုတ်လို့လားဗျာဩဟုတ်ပါတယ်ဟဲ့ငါ့မှာအတွေ့အကြုံအများကြီးရှိပါတယ်ဟဲ့နေမျိုးကလည်းတကယ်ပဲဟာမိမကလည်းကွာသူများနာတိုင်းရောရောင်ပြီးမနာနဲ့ပြီကွာမိမ့်ဘိုက်က6လပဲရှိသေးတယ်မမွေးသေးဘူးတဲ့ဟိုဒါမဲ့ယောက်ျားရဲ့
ဘိုက်ထက်သူ့ဟာသူနာကျင်လို့လို့ဖြစ်နေတာဘယ်လိုလုပ်အောင်လို့ဘယ်လိုလုပ်အောင်လဲဆိုရင်ငါမိမဟိုအာယုံပြောင်းသွားအောင်ဖဲရိုက်မလားဟမ်ဖဲရိုက်မလားလို့ရိုက်ကြည့်မယ်လေဘာမှမလုပ်ဘူးတက်စေခါတဲ့အမေရောက်ပြီအမေကြီးတလက်စားတယ်အစိုးရဖဲတုတ်ကဲပကံများတစ်ချက်ယူလာခဲ့လိုက်ဟာလေအဲ့လိုအပြောစအောင်လေမပြောပါဘူးတော့တော့ပြန်တော့ပြေးပါပြေးပါခဲ့ရမစိုးတဲ့တဲ့တော့ဒီမစိုးတော့ဆူပြီးလာခါမိုက်ချင်းလိုက်လားသူများအမှုတက်လို့အကြံမဲတွေကမပေးနဲ့အကြံကောင်းအကြံကောင်းဝေးတာအကြံကောင်းဝေးတာမိုက်လာဖြင်းရိုက်ခင်ဗျဖဲရိုက်ရအောင်ဟုတ်ကဲ့ဖဲရိုက်ရအောင်ကျွန်တော်မိမအပြောပေးတယ်ဘယ်လိုလဲအကြံမဲတွေဆက်ပြောအကြံကောင်းနေတော့အကြံကောင်းလာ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 ကျွန်တော်လေးဒါ last day ဟယ်လိုဟုတ်ကဲ့ကျွန်တော်ခုလာနေပြီအေးရကားနဲ့မဟုတ်ဘူးဗျအေးရကားအမျိုးသမီးနဲ့ကလေးတွေ shopping ထွက်သွားလို့ဘယ်တိုက်ချင်းလဲလားဟုတ်ပြီဟုတ်ပြီရောက်တော့ရောက်တော့ဒါမှတော့လေးကြာအခုတော့မဲ့ခင်းနေအခု main town နဲ့ဈေးနေရတော့ကွက်တိရွယ်ကွာဟာကိုရယ်ကျွန်တော်ပိုလည်းမယူချင်ပါဘူးကွာမှန်မှန်ကန်ကန်ပဲကောင်းပါလေเอ้ยมิ้นโหลลูမျိုးတွေอ่ะရှားတယ်ကွာမင်းอ่ะအမှန်တိုင်းပဲပြောတာတိတ်ကောင်းတယ်ဒါနဲ့မင်းတိုက်တီဆွဲရတော့အဆင်ပြေရလားဒီလိုကြီးအဆင်ပြေပါဦးကွာတိုက်တီတွေရတဲ့မျိုးစုံပေါ်လာတော့လဲဟောကားရေအတွက်ကများပြီစီးမဲ့လူကနဲနေတယ်ကွာမကြိုက်ဘူးကောเอ้ยဒီလိုပဲရုံးကန်တာပဲကွာဒါနဲ့ငန်းညွန်မိသားစုရှိအဲကျွန်တော်မိမနေစီလာစီနဲ့မွေးတော်မှာကွာဟာမင်းအရဆုံးတော့ကွာမိတိုက်စီမောင်းတဲ့ပတ်ဆံနဲ့တော့ကလေးတယောက်ဝေးဖို့မလွယ်ဘူးကွာဟုတ်တယ်ကိုလေကျွန်တော်ရုံးရမှာပဲဒီပါဟိုကိုအိမ်လေးစာပေးခဲ့မယ်လေနော်မင်းလိုအပ်တဲ့အကူအညီရှိရင်တောင်းအကူအညီနဲ့အကူအညီမယ်ဟုတ်ပြီလားဩဟုတ်ကဲ့ပါကိုကျေးဇူးပါပဲအေးကျေးဇူးရအောင်ကိုမင်းမာတော့ကွာပိုက်တာကြီးတာအချက်ပြုတ်ကတော့လက်ကိုမကြသေးဘူးဟမ်ချက်နိုင်သေးတယ်ဟုတ်လားမင်းမာမင်းနာရီမကောင်းပါလားဘာဖြစ်နေရလဲပိုင်းနာပြန်ပြီလားမနာပါဘူးယောက်ျားရဲ့ဒီနေ့လေမိမဆေးရုံပြရမလို့ဆရာဝန်နဲ့သွားပြတာအာဆရာဝန်ကပြောလိုက်တယ်မွေးရမယ့်ရက်ကနီးနေပြီတဲ့ခက်မသိရင်ခွဲမွေးရင်မွေးရမှာမိမကွဲမွေးမှာကြောက်နေလို့လားဩမိမရယ်ကွဲမွေးတယ်ကြောက်စရာမလိုပါဘူးကွာအခုခေတ်ကြီးမှာအရန်အောင်ခင်မိနေပြီအော်ကြာကြားဘူးတာလေတချို့များလေခလေးဟိုတဲ့ကိုလိုချင်တဲ့နေနဲ့ရအောင်ဆိုပြီးမွေးမယ့်ရက်မရောက်သေးဘဲနဲ့အတင်းကိုခွဲမွေးတာဗျာဘယ်မှာကြောက်စရာကောင်းလို့လဲခွဲမွေးရမှာကိုကြောက်လို့ပြောနေတာမဟုတ်ဘူးယောက်ျားရေဒီမှာကဲလို့များခွဲမွေးရမယ်ဆိုရင်လေအဆိုင်များအကုန်လုံးမင်းပါလေကွာပဆက်ကုန်တာယောက်ျားလာပြောနေတယ်ယောက်ျားမရရအောင်ရှာမှာပေါ့မင်းရတယ်ယောက်ျားလည်းယောက်ျားတနေ့နေ့တိုက်စီဆွဲတဲ့ပဆန်ကဘယ်လိုလုပ်အသုံးခံမှာလဲဒီမှာစားစီတောက်စီနေနေကုန်ပြီမင်းပါလေရှာနိုင်တော့မင်းပါလေအဲ့ဘက်မပူစမ်းပါနဲ့ဟောဒီဘိုက်တဲရကလေးရလေမဟာကံလူရှင်ဗျာမွေးတော့မမွေးရသေးဘူးကုညီမဲ့လူကအစင်သိမ့်မယ်ဘာတူလဲဘာတူလဲဆိုတာပြောပြရင်မိမလည်းသိမှာမဟုတ်ယောက်ျားလည်းမသိဘူးကွာဟာမသိတော့ဗျာလာနောက်နေသေးတယ်ဩနောက်နေတာမဟုတ်ဘူးယောက်ျားအတီပြောနေတာဟိုတလောကယောက်ျားတိုက်စီကောင်းငှားစီတဲ့လူတယောက်လေသူ့ပုံကြည့်ရတာအလုတ်ကန်တော်တော်အဆင်ပြေတယ်ကွာယောက်ျားနဲ့စကားတွေပြောနေတဲ့ယောက်ျားဘောကပြောပြလဲသူလည်းသိသိလောက်သိပါတယ်သူကတော့ယောက်ျားပြောရလိုက်သေးတယ်ဒီခေကြီးမှာလည်းကလေးတယောက်မွေးဖို့ဈေးရိတ်ဆိုတာလွယ်တာမဟုတ်ဘူးတဲ့မင်းတိုက်စီဆွဲလို့ရတယ်ပါဆန်နဲ့ဘာမှမဖြစ်ဘူးတဲ့လူတိုင်းရှင်းရင်သူ့စီလာခဲ့တဲ့သူတတ်နိုင်တယ်လောက်ကူညီမယ်တဲ့ယောက်ျားတော့လိပ်စာပေးသွားလိုက်သေးတယ်ယောက်ျားလည်းခဏတစ်ဖြုတ်သိတဲ့လူစီကဘလို့လို့ပဲကူညီတောင်းလို့ကောင်းမှာနော်ဩဘာပဲဖြစ်ဖြစ်လေကွာသူကလိပ်စာပေးတော့လဲယူထားလိုက်တာပေါ့ကွာယောက်ျားပြောသလိုပဲဒီကလေးလေးသူ့ဟာနဲ့သူကံကောင်းပါစေလို့ဘုရားမှာဆုတောင်းရမလို့ဖြစ်နေ။မိမလည်းလေတနေ့တည်းနေရတာအဆင်မပြေဘူး။နေလို့ထိုင်လို့မကောင်းဘူး။တဖြည်းဖြည်းနဲ့ဘာဖြစ်လဲ။မိမလည်းကိုဝင်ရလာရင်လာပြီပဲကွာ။ဒီလောက်တော့ရှိမှာပေါ့။မင်းမယုံဆိုရင်လေမပူကြွယ်တော့မေးကြည့်လိုက်။နော်။ကတော်ကတော့မိမရဲ့။ဒီမှာယောက်ျားလည်းရင်းမစတော့မိမလည်းတမင်းစားပြက်လိမ့်မယ်။ဖဲစားစားစား။ညဟော။ရာဒီမှာကြိုက်တယ်ငါပြည့်ကြလေ။
เฮ้ยอะไรเปลี่ยนไปแล้วว่ะกูรู้นี่กูเรียกเฉยๆเนี่ยนี่กามองๆไว้เนี่ยประสาใหญ่เนาะตึกออกมาเนาะอย่าอะไรอยู่ยับออย่าแลนเลยนะสิง่าก็ပြောซะบ่ว่ะจิตุติฮะเนี่ยตัวจีตาคู่จีนะกองนี่เว้ยอลุ้มไม่ลุ้มเพิ่นเนาะปะสันไม่อยากอูเนาะฮะแม้ลงเฮ้กิไลล่ะตะเกเลุเมียดีกองมาပြောติโลอฉองปะสันยังไม่มีอยู่ล่ะมาตะเกยะเนาะเมนูเบียร์เปลี่ยนได้มั้ยอ๋อเมหอบเลยดาอบานไล่ตัวล่ะดิกูนี่မျိုးเอ้ยขะมะพ่อวนะอ๋อโอเคๆไลน์มารู้อฉองปะสันยามานะโอ้บ่มาไม่ติดเนี่ยบ่อฉองปะสันยามาฮัลโหลอ๋อมาพูดเจ๋อเปียวเฮ้ยอ๋อดีกว่าตุ้มไม่มาไปจีนี่หรอบากูนี่มาเสียหน้าออกไปยาอ๋อโอเคโอเคจนกูเจ๊ชินไล่ลาแกเว้ยพี่อ๋อนี่ฮะงาไม่มาไปน่ะโลซื้อยงปูไล่บีเด้กว่าฮะจีอ่ะจีอ่ะอ๋อจีอ่ะลงนี่เนี่ยเปลี่ยนๆล่ะเปลี่ยนๆล่ะฮะมาพูดเจ๊มาพูดเจ๊คุณนี่ไปแล้วบ่ะจ๊ะကျွန်တော်မိမကျွန်တော်မိမစံတက်ခံနေမှာမဟုတ်ကြီးဘာလေးမွေးလေဘာလေးမွေးလေဟိုးအခုမစံတက်ခံနေမှာမရှိသေးဘူးစကားကိုဆုံးအောင်နောက်ထောင်ပါဦးဆရာဝါပြောတယ်အချင်းနေတိတ်မကောင်းဘူးလေဟာအချင်းနေမကောင်းအေးအချင်းနေမကောင်းဆိုဘာကိုပြောတာလဲဗျာခွဲမင်းရကိုတိတ်ကြပါပြီတဲ့ဟာမဟုတ်ကြီးရလေဗျာအဲ့ဒီခွဲမင်းကြီးကကျွန်တော်ငကိုလေးအသိတယ်ဟာကြီးအချင်းနေမကောင်းအချင်းနေမကောင်းလေနမင်းချင်းမကြောက်ပြောသားမှာနေဗျာခင်ဗျာဟိုဘာလဲဆိုရင်လို့ပြောတာဘွဲဟဲ့အဲ့ဒါနဲ့လက်မထိုးပြရမယ်တဲ့ဩထိုးမှာဗောလက်မထိုးတာပဲလက်မထိုးနေမရဘူးလေဝဲဝဲဖို့အတွက်ပစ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 အေးဟာရောမင်းကြီးမပစပါလေဟာဘီယာဘိုးတော်မင်းရှင်းခိုင်းနေတဲ့ဥစ္စာကွာဟာမင်းကလည်းကွာခွဲဖို့ဆက်ဖို့လောက်ဒီပစပါတော့ဘာလို့ရှိမှာလဲခေပါမစင်းသားနေပါနဲ့အရင်လက်မထိုးလိုက်ပါဩထိုးထိုးအေးအေးဆရာပါကျွန်တော်လက်မထိုးပြီဆိုရတယ်ကဲရရဟုတ်ကဲ့ကျေးဇူးပါပဲမဟုတ်ချင်ကျွန်တော်မိမနာမှာခဏနေပြီးတော့ဂယုဆိုင်လိုက်ကြမှာဗျာနော်ဒီဘုံတရားပဲသွားမလို့လေဟာပတ်ဆက်ရမယ်တနေရာပဲရှိတော့တယ်အဲ့နေရာကိုကျွန်တော်သွားမလို့ဂယုဆိုင်လိုက်ကြမှာဗျာကျွန်တော်မိမအောင်နော်ဒီမှာလိုအပ်တာမှငါအကုန်လုံးလောက်ထားလိုက်ကျွန်တော်ရောက်တာနဲ့အကုန်ရှင်းမယ်နော်ရပါတယ်ဒီမှာနေပြီးလိုက်ပါကွာနော်ဟုတ်ပါဆင်ချောက်ပါကဲကျွန်တော်တော့ပြန်လာတော့ဟဲ့ဟာငါညီအမတကယ်ရောက်လာတာကိုမင်းကန်ကောင်းနေအခုတော့ဟုတ်အပြင်သွားတော့မလို့ဟောနေပေါင်းကိုပဲโอ้จนไม่มาซื้อหงยောက်นี่พี่ขั้วมวยมาแล้วจนมาปะสั่นโลนี่แหละมิ้วงากุญีมั้ยลูกပြောท่าล่ะเว้ยกัวกุญีมาบ่อ๋อดันเนี่ยโหอกูเปลี่ยนตัวมั้ยสอตะช้าหมดอกูไม่สุดเดียวกัวกัวดิมาไอ้ลาเลยเนี่ยตุ๊กขี้สองจั่นแกตุ๊กญินนี่ก้าเลยซื้อมาอะตุ๊กเต้เต้กูอ่ะกูไล่ปู่ไปอ่ะฮะだそれอกูตั้วมั้ยลิจนก้าเนี่ยไล่ปู่ไปมาบ่ยะยะเลยมิ้วอกูป่มนี่เนี่ยดอกดีกูแม่นน่ะตั้วปู่ไล่ดอกအကူအိမ်မှာဘာသူမှမရှိတော့အကူအိမ်ဆောင်ဖြစ်နေတာလေ။ဟောရပါတယ်ကွာကျွန်တော်ပဲသွားဖို့ပြီးပါမယ်။ကျွန်တော်လိမ့်စာသာအတိအကျပေးလိုက်။အေးပေးလိုက်မယ်။မြန်မြန်သွားမြန်မြန်ပြန်လာခဲ့။မင်းအိမ်ကိုပြန်အောင်တာနဲ့မင်းလိုချင်တဲ့ငွေကိုကွာထုတ်ပေးလိုက်။ဟုတ်ပြီလား။ဟုတ်ကဲ့ပါ။ရောက်။ဆရာဘာဖြစ်လို့လဲဆရာ။တရင်ရရှာစရာလေးတွေရှိလို့ပါ။อ๋อโอเคป่ะจ๊ะไอ้นี่ไอ้ก็บ้าอีกแล้วอ๋อเดี๋ยวไอ้ก็จนไม่ติดเดียวก็กูไคไล่ได้ดีจังไอ้บ่าครับอ้าวตัวไอ้นี่จนเราคร่าวแล้วป่ะอ๋อโอเคจ๊ะโอเคဘာလို့လို့လဲဆရာရေ။ဟေ့မင်းကားပေါ်စစ်။ဟာ။ဟာမဟုတ်ဘူးဆရာဒီဒီအိတ်ကလေကျွန်တော်အတီးတယောက်ကပို့ခိုင်းလိုက်တယ်ကျွန်တော်နဲ့ဘာမှမဆိုင်ဘူးဆရာ။မင်းကစကန်ရောက်မှရှင်းကွာ။မင်းကားပေါ်စစ်။ဟာဆရာကျွန်တော်နဲ့ဘာမှမဆိုင်ပါဘူး။ညာအတုံးကောက်။ချက်ကျော်လည်းကချစ်စုံမွေးပြီလားဟဲ့ချစ်စုံမွေးပြီလားဟမ်ဘာလဲမွေးလဲငါတို့လူချင်းနဲ့သမီးလေးပဲလားဟမ်ဟော
အမေမေမင်းတို့ငွေချစ်ပြီးတော့ပတ်သက်တယ်ဘလို့အချင်းလေးလောက်တာပြောတာခဏနောက်ဆုံးပါကလေးငွေဘနို့တို့ကျင်တဲ့သမီးလေးပဲဟာငောင်းမင်းကတို့ကျင်တဲ့သမီးလေးပဲလားကွာအာငောင်းမင်းကဆန်တာပြည့်ပြီကွာပြည့်ပြီငောင်းမင်းကကျေစုကငါ့ကိုပြောနေတာသူမိကလေးမွေးရင်တဲ့အမေအားကိုရတယ်တဲ့ဖေကလည်းအရန်ချစ်တာတဲ့ငါတို့ဆန်တာပြည့်ပြီကွာအမေလို့ပြောပါဦးဆောင်မင်းတို့ပစာကြီးဆောင်ဘလို့စီစဉ်ဆွဲတာလေဟဲ့တကယ်ကြီးဟဲ့ဆောင်ပစ္စာတဲ့အရေးကြီးတာရှိရဲ့ပေါ့မင်းမိမဆုံးပြီဘာပေါ်လာရောဟမ်ဟုတ်တယ်ဆဆုံးဆုံးပြီဆရာဝန်ကမင်းတို့ပြောတာကလေးအနေတော့မမှတ်ဘူးတဲ့အခုမွေးတဲ့ကလေးနဲ့မိခင်ရဲ့တက်ကိုကျူလို့ကလေးကိုပဲပူစားပေးလိုက်ちょっとそこ。ああ、ば。メロ。ディドンよら、ほほろらわ。やんやん。がめいま、がめいまてびそ、てけべらわ。ほてにも、てけべ。はこ。あ、と、いや、ねろ、ねろ、ねろ。いや、べあの、どうするかよ。啊路冷了你哎呀我都哭了别了我刚找过我刚表别了过我都快要你们别的你哭了别了听说你我们爹爹你转了你刚刚打你过哎呀第一天我没来就要我哭过没第一天我不如我刚刚别我弄不了就让我没生产没来我就要စင်သာဒီထက်ရည်မင်းဘလို့ပုံစံနဲ့အကောင်းဆုံးအပြင်ကိုထွက်လာနိုင်မယ်ဆိုတော့မင်းစင်သာရပါတိမတ်မတ်ကြီးရဲ့အတွက်ကြောင့်မတ်ငုံအမေညနာတော့တော့ဆုံးနေတယ်ဘာဖြစ်နေလဲကွာငါတို့ရည်ရွယ်လို့တွေ့တယ်ကွာပြန်ငါကဲရအောင်ပြန်ငါကဲရအောင်ငါတိရအများဆုံးတော့ကွာထွက်ပါအောင်ပြန်ပါကွာငါကဲရအောင်ကွာနေမျိုးစီရင်ချက်ချလိုက်ပြီပြောကြပါဘယ်တော့ဖြစ်သွားပြီကိုအချိန်မှာမူရဲ့စေဝါမူဟာအဆိုးဆုံးပဲဟာဟုတ်တယ်လူသားမဟုတ်တဲ့အောင်ဆိုးနေတယ်ဟာပြီးတော့သူကရောင်းဝယ်ဖောက်ကားတဲ့စီရင်တွေကိုဝင်သွားတာဆိုတော့နှစ်အစိတ်ချလိုက်ပြီဟဲ့အလောက်တော့ဟုတ်တယ်အမလေးဖြစ်မှာဖြစ်ရလေဟဲ့သူတို့ဖြစ်ရလေဆိုးလိုက်လားအခုဒီကလေးတွေဘယ်လိုလုပ်ကြမလဲ။နေမျိုးရောစစ်စုရောအတို့တွေတကယ်ချင်းအရင်ကြီးပဲ။ဒီသမီးလေးရောငါတို့ရဲ့သမီးလေးဆိုရင်ဖောက်။တော့ငါတို့ရဲ့ဒီသမီးလေးကိုဝိုင်းပြီးတော့ကြီးရှူဆောင်ရှောက်တော့မှာပေါ့။အလေးဆူလိုက်တာ တကယ်ကြီးမင်းနေရထားတာအဆင်ပြေရလား။ဟောမီးပါမယ်ကွာ။မာသမီးလေးရောညီကောင်းလိုက်လား။မ
တမီးလေးနေကောင်းပါတယ်ကွာချစ်စုအတွက်လာလဲစုံနေပါရဲ့အားလုံးစိတ်ပြောင်းလာလို့လုပ်နေပါပြီဒီမှာကကျိုးကျပါအာဝီဖီပါလာတဲ့အတိုင်းဒီထဲမှာအကြာကြီးမှပြစ်ဆက်ရတယ်။အဲ့ဒီဒီမှာဝါကမီးပြေလို့ရတာလေ။မင်းတို့ကြည်လာပြီ။မင်းတို့ကြည်လို့ပါ။တော်မေးပါဦး။မင်းမျိုးအခုငါတို့လာခဲ့တာသမီးလေးကိစ္စပြောဖို့လည်းပါတယ်ကွာ။ဟမ်ငါသမီးဘာဖြစ်လို့လဲ။သမီးကဘာမှဖြစ်ပါဘူး။ကြမ်းကြမ်းမှမှာပါပဲ။ဖြစ်နေတာကကလေးကိုကြည်ထားပြီးတယ်မဘူးကျော်တို့မိသားစုကသူ့ရောက်ခမတွေရှိတယ်နေကိုပြောင်းကြရတော့ပါတဲ့ဟုတ်တယ်နေကလေးတို့ကတော့တော်တော်ကိုအခက်ခဲဖြစ်နေပြီမင်းတို့ရှိနေတာလဲကွာငါတို့ချင်းတည်းမင်းသိတဲ့အတိုင်းပဲကွာရရစားစားနေဆိုတော့ကလေးကိုမဘူးနဲ့သူရောပြီးတော့မစင်ရဲစေချင်ဘူးကွာဒီလိုလည်းဘာမှမတတ်နိုင်ဘူးကြည့်လို့မမတီးသေးရပြန်တွတ်မလာမချင်းမတီးလေးစိတ်ရဲနေတယ်ဆိုတာလည်းမတီးပြီးသားတော့ခွာဒါနဲ့အဲ့ဒီအခြေအနေလေးနဲ့ပဲမတီးလေးကိုဆက်ပြီးဆောက်ရှောက်ပေးထားတော့ခွာမတီးသေးရပြန်မတွတ်လာမချင်းဘူးလေပြီးတော့မတီးလေးကိုတောင်းရင်ယူပေးထားတော့ခွာငါတောင်းရမှာလေခွာငါပါလေအောင်ကိုစီရဆိုလို့မင်းတို့ပဲရှိပါတယ်ခွာနော်ဟုတ်ရတယ်နော်။ဟုတ်နေမျိုးမင်းနဲ့ငါတို့ကဒီလောက်ပြောနေရမယ့်လူလည်းမဟုတ်ပါဘူးကွာ။အခုငါတို့ပြောနေတာလည်းမင်းသမီးကိုတာဝန်မယူခြင်းလို့မဟုတ်ပါဘူး။ငါတို့မှာတာဝန်မယူနိုင်တဲ့အဖြစ်မျိုးဖြစ်နေလို့ရင်နာနာနဲ့ပြောနေရတာကွာ။မင်းကလည်းဒီထက်မှနှစ်တည်းအကြာကြီးနေအောင်ပါလေ။ကလေးတယောက်အတွက်သူ့အရွယ်နဲ့သူကုန်ကြမဲ့စည်းဆိုတာရှိရဲ့ကွာအဲ့အတွက်လဲငါတို့ဘက်ကမဖြည့်ဆည်းပေးနိုင်တဲ့အတွက်ရင်တော်လို့မဆုံးဘူးကွာအဲ့တော့မင်းရဲ့တမီးလေးချမ်းချမ်းသာသာပြည့်ပြည့်စုံစုံနေနိုင်မှုအတွက်ငါတို့စီစဉ်ထားတာတစ်ခုရှိတယ်ဟမ်ဟမ်ငါတမီးလေးကိုမင်းတို့ဘာလို့စီစဉ်မင်းတို့ဘာလို့လောက်ကြမလို့လဲကွာရောက်နေဟဲ့ယောင်လေးမသိဘာလို့မလုပ်လဲကွာဒီလိုကွာဟိုငါ့အုံနာရဲ့မိတ်ဆွေတွေများတော်တော်ချမ်းလာတယ်ဒါပေမဲ့သူတို့မသားသမီးမရှိဘူးတော်ရောကွာမင်းတို့စဉ်းစားကြည့်ပါငါ့ကတိုင်ပတ်စဉ်ဖြစ်စီရပိုင်ဆိုင်ကြအစို့ဒီလိုပဲရှိတော့ဘာဘာတို့ဘာဖြစ်ရုံဘာတို့ဘာဖြစ်ရုံဘာတို့ဘာဖြစ်ရုံဘာဒီလိုမင်းတရားစဉ်းစားအောင်မင်းကဒီအထက်မှာအကြာကြီးနေရမှာအဲ့ချိန်မှာမင်းသမီးတစ်ယောက်တည်းအပြင်မှာစင်စင်ရဲဖြစ်နေတယ်ဆိုတော့မကြားနိုင်ဘူးတော့နေမျိုးငါတို့ကမင်းသမီးလေးကိုငါတို့ရဲ့သမီးလေးလို့ကိုချင်းစားတဲ့စိတ်နဲ့ငါတို့အခုလိုစီစဉ်ခဲ့တာပါကွာမင်းကဒီထဲမှာဒုက္ခတွေနဲ့ခံစားနေရတဲ့အချိန်မှာမင်းရဲ့တမီးလေးကပျော်ရွှင်ရွှင်ရွှင်ချမ်းသာသာနဲ့ဖြစ်နေတဲ့အဖြစ်မျိုးမင်းမိဘတယောက်နေတဲ့မင်းမကျေနပ်နိုင်ဘူးလားခေါ့နေလို့မင်းမကျေနပ်နိုင်ဘူးလားမင်းတမီးလေးချမ်းသာသာနေရပါလေခေါ့ကောင်းပါရဲ့ဘာလဲဘာလဲတော့ဘာတီးတဲ့အဲ့လိုလာတော့ငါတို့ဒီနေ့ကပြန်ပြေးတော့ပါအတွေ့ရပါဘောကွာမင်းကလည်းဘာလို့မတွေ့ဘူးလဲငါတို့တောင်းလို့ရတယ်ပြောနော်စိတ်ချ
ငယ်ချင်းမင်းနှစ်တည်းအကြာကြီးပြစ်ဆက်ခဲ့ရတာဆိုတော့မင်းတွေဘာလုပ်ချင်လဲဘယ်သွားချင်လဲဘာစားချင်လဲမင်းလုပ်ချင်တာအကုန်ပြောပါလို့မဲလုံးငါစကားတွေအပူပြောမနေနဲ့ကွာအခုငါသမီးပမာလဲငါသမီးကိုငါတွေ့ချင်တယ်ကွာဟဲ့မင်းကမင်းနဲ့ငါသမီးပမာလဲဟဲ့အောင်မင်းဘာရှောက်ကြည့်နေတာလဲငါ့ကိုကြည့်ပြီးဖြေသမ်းမှာငါသမီးပမာလဲမင်းကနေမျိုးအဲ့ဒါဒီလိုရှိတယ်မင်းရဲ့သမီးလေးဆယ်နှစ်သမီးအရွယ်လောက်မှာသူ့ကိုမွေးစားထားတဲ့မိဘတွေနဲ့အတူနိုင်ငံခြားကိုပါသွားတယ်တဲ့ဟာဟာဒါမင်းအုပ်လေးကွာဟာမင်းအုပ်လေးကွာမင်းကလည်းဟာမင်းတို့ငါ့ကိုပြောတော့ကွာငါအထက်ကနေပြန်ထွက်လာရဲ့ငါသမီးနဲ့ငါ့ကိုတွေ့ပြီမယ်ဆိုဟမ်ဘယ်မှာလဲတွေ့ပြီလေအေးပါကွာငါတို့ကလည်းမင်းတို့အသားဖောက်ကိုပေးမတွေ့ချင်မနေပါမလားအေးအခုတွေ့ချင်တယ်အခုတွေ့အောင်လုပ်ပြီငါသမီးလေးဘယ်ပဲရောက်နေနေကွာမင်းတို့မရရအောင်ခေါ်ပြောငါနဲ့တွေ့ပြီမင်းတို့သိရတဲ့အားနဲ့ကွာငါဘောအတွက်နောက်ဆုံးမျှော်လင့်ချက်ဆိုတာငါသမီးတယောက်ပဲရှိတော့တာကွာအေးပါကွာဒီမှာငါတို့လက်တိပါလေနေငါတို့လုတ်ပေးခဲ့တယ်ဆိုတာလေမင်းသမီးလေးကောင်းစားဖို့ပါဟုတ်ပါတယ်နေမျိုးဟာဒီချိန်မှာမင်းစိတ်ကိုအေးစေးထားပါကွာငါတို့ကအခုပြောနေရလဲမင်းကိုကိုချင်းမစားလို့ပြောနေတာမဟုတ်မဲလုံးရဲ့အုံနာကနေတဆင့်မင်းသမီးလေးကိုမွေးစားမဲ့လူတွေကိုငါတို့ကဆက်သွယ်ခဲ့ရတာလေအခုမဲလုံးရဲ့အုံနာဆုံးသွားပြီဆိုတော့ငါတို့အဆက်အသွယ်ပြတ်သွားလို့ပါကွာငါတို့ဘလို့မှဆက်သွယ်လို့မရတော့လို့ပါမင်းတို့ကောင်းလေကွာငါတငယ်ချင်းမဟုတ်တဲ့အတိုင်းပဲကွာမင်းတို့ဂရိမတိတဲ့ကောင်းလေမင်းတို့ငါခွင့်မလုပ်ဘူးကွာရတယ်ကွာအဲ့ဒီအတွက်မင်းကြိုက်တဲ့အပြစ်ပေးလို့ရတယ်ငါတို့ဒါပေမဲ့မင်းတို့တာဖာနေရကွာပြန်မဆုံနိုင်တော့မယ်အခြေအနေမျိုးတော့မရောက်သေးပါဘူးပြန်ဆုံနိုင်အောင်ပြန်တွေ့နိုင်အောင်ငါတို့စူးစမ်းပေးမယ်ဆုံစမ်းပေးမယ်အဲ့ဒီဂရိတီတယ်ကွာရအောင်ဟုတ်တယ်နေမျိုးငါတို့အဆက်အသွယ်ပြတ်နေတာကြာပြီဆိုပေမဲ့ပြန်တွေ့နိုင်မဲ့နီလန်းတော့ရှိပါပါကွာမင်းအတွက်မျော်လင့်ချက်မမဲ့သေးပါကွာလောလောဆယ်အခုအချိန်ဒီမှာမင်းအတွက်စားဝတ်နေရတော့ငါတို့ဘလို့စီစဉ်ရမလို့ဘူးကွာငါထွက်လာကလေးကဘာလုပ်အောင်မလဲဆိုတာစိတ်မှတ်တာပြီးသားငါတို့လင်မယားနဲ့ပညာနှဲပါခဲ့လို့အသိဉာဏ်ချိုးတဲ့ခဲ့လို့သူများဒုက္ခပေးတာကိုငါတို့မိသားစုတေခွဲရောရှင်ခွဲရောကွဲပြီးနှစ်တည်းအကြာကြီးငါပေးဆက်ခဲ့ပြီးပြီကွာဒီချိန်မှာဘာလို့တင့်တယ်လဲဆိုတာငါတိတယ်ငါရဲ့ဝကျူးတွေလည်းကြေတော့ပြီးထင်ပါတယ်ကွာအဲ့ဒါတွေပို့ပြီးသေးကြသွားအောင်ကွာငါသမီးနဲ့ငါနဲ့ပြန်ပြီးတွေ့ခွင့်ရဖို့မင်းတို့လုပ်ပြီThank you.
ကျေးဇူးမင်းနဲ့တက်တဲ့ပဲနော်ဟုတ်ပါရဲ့ဟုတ်ပါနေရာတခြားခွတ်တီးပဲအိုးဘောကောင်းလိုက်တာနော်ကိုနေမျိုးဟိုကောင်မဲလုံးကိုခေါ်ပြချင်တော့အဲ့ကောင်ကဘေးချုပ်သွားနေမှာမင်းရတယ်ကွာမဲလုံးခေါ်ပြเสียမလို့ပါဘူးချစ်စုရဲ့မဲ့ငါတို့လည်းသိနေတာပဲဒီဆရာမာလီမဲ့နဲ့တထင်ရောင်းလို့ဒီဒီမဲ့ကတော့အစ်စ်ဟုတ်တော့ပါလေနော်ဟောမပုတ်ကြရလေဗျာဆရာမမဲအတူတက်ပါမလားဗျခမောင်အဲ့လောက်တော့ငြင်းရင်မမှုဘူးလားအော်ငါလည်းတိကျအောင်လို့စဉ်းစားပြောတာစဉ်းစားမနေနဲ့စုံစမ်းပေးဖို့အရေးကြီးတယ်ဘာလို့စုံစမ်းဟာဘာလို့စုံစမ်းမလဲဒီဆရာမလေးကကြုံသမီးလားလို့စုံစမ်းမှာဗောဗျဟဲ့မတော်ရဘူးလို့စုံစမ်းရမလဲဟာမဘူးကျော်ဆရာမလေးလည်းကြုံပြတာပြီပြီနော်ဒီမသားချင်းဆိုတော့စုံစမ်းတော့ပို့တော့လွယ်သေးတယ်ဒီကတခြားဆရာမလေးတစ်ဆင့်နော်ဒီဆရာမလေးကြောင့်စုံစမ်းဆရာမလေးဘယ်မှာနေလဲဘယ်မှာလဲအဲ့ဒါအပြည့်ဆုံးส่งน้ําไปเปียกเอ๊ะแม่อ่ะโหงาตะมี้นี่ก็มวยซาไล่ได้ไอ้หนูนี่ก็ตื้อแล้วสอแม่ไม่มีเหรอแม่ไม่มีหรอกว่ะแม่อ่ะเออเฮ้ยไม่รู้จริงอ่ะดีเสียมานี่ประมาณนี้แล้วสอส่งน้ําไปเลิกซะอติจายาไปสอยินเมนูอ่ะเสียมาลีเนี่ยมีบ่าดิตั้วจี้อ่ะแม่ตั้วจี้โหเมนูตีได้หลูเลยสอยินดีเสียมาลีอ่ะงาตะมี้เว้ยบ่กว่ะฮะงาตะมี้เว้ยบ่ตบๆๆๆๆทําไมบอล่ะเนี่ยทําตะบี้ดีมาฉิบ่าวบ้าเลยเนี่ยอ๋อดาเอสติโลดาบียอนพาราไดซ์เยมวยดาเพลชั่นดีอาเพลชั่นบลูมดานี่ก็เลยฉิไล่ซะมาโอเอลวีเลกะเอเอลวีเลกะเอมาล่ะล่ะเนี่ยนายองอ๋อนายองบ่ล่ะบ่ถูกกูเล็ดส่องยะท่าล่ะเล็ดส่องอื้อบ่ดูลาไปตัวอ่ะบ่ดูชื่ออ่ะมะเลตะมี้เอ๋ยม้องเสียอ่ะบ่ตัวอะกูดีโอเปลี่ยนย่องนี่บีหึบ่ผิดตัวอ่ะเลตะมี้เอ๋ยหึบ่ผิดอ่ะมาแล้วเมย์เอ๋ย तू ตั้วล่ะมาตึ่งไม่จ๋าเด้အခုချက်ချင်းပြန်ရောက်လာရဆိုတော့မေပဲစဉ်းစားကြည့်လို့ဟောဒါသူ့ကိစ္စလေသူ့ကိစ္စဆိုပေမဲ့အမေနဲ့သူ့မိဘကြီးကမရင်ဆွေရင်းနေလေဟုတ်တယ်လေအဲ့ဒါကြောင့်မို့ဒီလက်ဆောင်တွေကိုတမိအတွက်သူကယူလာတာပေါ့တမိမလို့ဒီမှာအမေသူ့ဒီမှာရှိနေကြတယ်ကွာသူ့တရင်ကကောင်းတာတစ်ခုမှလည်းမရှိပြီးတော့ main ကလေးကိစ္စနဲ့ပတ်သက်ပြီးသူဘယ်လောက်ထိရှုပ်တယ်ဆိုတော့မင်းသိပါเออไอ้ลูกที่เราเมไม่ตีอยู่พอตะมี้เองดาใบแม้เมเมเมยิ้นสวยเนี่ยตาสรแล้วเมเมอ่ะเล่นไม่คันหรอกไม่กล้าหรอกอู้เมตีตาไปสรนอกจากไอ้ลูกนี้เล่นไม่ทันมาตะมี้เนาะตะมี้บักก็แล้วไอ้ลูกหลุมอยู่เนี่ยแล้วมันไม่ปัดตัดชิเอวาเอวาตะมี้ไม่ใจอยู่สวยเมเมนอกสู่ตะดิทาพี่เสร็จๆมามั้ยแกเปล่าซะมาอ๋อจ้ะโหจุ๊ดตะมีเลี้ยอ๋อไม่บ่าวกูเสียมาลิเสียมาลิส่งงานยาแล้วตะดินนี่เปล่าซะมาอ๋อจุ๊ดดิตลอดๆมาๆพี่แกอย่าดูดิเสียมาลิโหว่าเลยดีนาอ่ะไต่ค้านมาณีดาเด้ตออ๋อไม่ปุ๊ดอย่าเลยจ้ะดีนาไต่ค้านโหดมาเปล่าแน่เลยจ้ะติ๊ดๆจ๊ะๆเปล่าเลยอ๋อกาซีตัวนี่ตะมัดต่ายเด้เดี๋ยวมาไต่ค้านนัมเบอร์2อคันนัมเบอร์2จม้าติ๊กแกอย่าดูดิမဘူးကြီးဟိုဆီယာမာလီရဲ့မိဘတွေနာမည်ရောတိခဲ့ရမလားအေးအဲ့ဒါတော့မတိခဲ့ရသေးဘူးဟောမပုတ်ကြွေရလေဗျာအဲ့တော့မမတိဘူးဘလို့လို့မလဲအဲ့ဒါအရေးကြီးတာလေမပုတ်ကြွေရဟိုလိစာအတိအကျသိနေရပြီပဲနာမည်စုံစမ်းရတာခက်တော့ပါဘူးဒီကလေနာမည်ဒါမတိရသေးတာနော်ဆီယာမာလီရဲ့မိဘနဲ့ပတ်သက်ပြီးတော့လေမတိခဲ့ရတာတခုရှိသေးတယ်ပျော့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 မဆီယာ
ရာမလေးမှာအမေတယောက်ပဲရှိတော့တယ်တဲ့အဖေကနိုင်ငံသားမှာဆုံးတယ်ဆိုလားနိုင်ငံသားမှာဆုံးလားအေးတဲ့ဟာဟာဒါဆိုရင်မဲလုံးတို့ကျုပ်ကိုပြောတော့မှအေးကျုပ်သမီးလေးကိုမွေးစားတဲ့လူတွေကနိုင်ငံသားကိုပြောင်းသွားတယ်ဆိုလားဟုတ်တယ်နော်အေးဟုတ်တယ်ဟာဒါဆိုဟာဒါဆိုတော့ဆုံးနီးစက်နေပြီဆရာမလေးကကျုပ်သမီးလေးပြဖို့များနေပြီကဟုတ်တယ်အဆွေမပုကျွေးဆုံးရတဲ့လိမ့်စာကိုယူပြီးတော့ဆရာမလေးရဲ့အမေဆရာမလေးအမေနဲ့မဲလုံးလို့နဲ့တွေ့ပြရမယ်ဟုတ်တယ်ဒါကောင်းပြီမင်းကဘာလဲကွာခဏနေတာမဟုတ်ကွာဘာလဲမစင်းအောင်လို့ပြောငါဘာစင်းစားရမှာလဲဒီလိုတက်ကန်းကန်းကိုတက်ပြီးတော့လူစုံစားရတာလွယ်တာမဟုတ်ဘူးဟာဒီမှာလိမ့်စာပါနေပြီလေမြန်လေအပေါ်ရက်တဲမှာဘာမှမလွယ်ရမှာလဲကွာဟဲ့ဟာလိမ့်စာဟုတ်တယ်ဒါပေမဲ့ငါလည်းမဲလုံးပြောမှာစဉ်းစားမိတာကွာမင်းကဘာစဉ်းစားမိရဟဲ့မဲလုံးမင်းပြောပြလိုက်ဒီကွာဒီလိုပါမင်းစိတ်ရေးထားမဲလေးတခုတူယုံနဲ့ဆရာမလေးကမင်းသမီးဆိုတာဖြစ်နိုင်မှာလားအဲ့ဒါကိုမပြောဘူးဟာအဲ့တော့တီချောင်းအောင်စုံစမ်းရမှာလေ။ငါသမီးကိုမွေးစားလိုက်တဲ့လူတွေကိုမင်းတို့သိနေတာပဲ။အဲ့ဒါဟုံးမဟုတ်ဆိုတော့မင်းတို့ကြည့်ပေးရုံပဲ။ဟေးဟုတ်တော့ဟုတ်ပါလေကွာ။ဒါမဲ့ကွာဒီကိကြီးတဲ့မှာလူလိန်လူကောက်တွေတလောက်ပေါ်တာကွာ။တစ်ဖက်ကငါတို့အဲ့လိုထင်သွားရင်နောက်ဖြစ်လာမပြတ်တယ်မင်းဘယ်လိုရှင်းမလဲ။ဘာပြတ်တာလဲ။ဘာပြတ်တာ။ဟာမလို့အဖဲနဲ့ရုံရောက်ကားရောက်ဖြစ်ကုန်မှာကိုပြောနေတာ။အဲ့ဒါဆိုလည်းမင်းတို့မလဲရက်လည်းနေပါ။ဟေးမှတ်တယ်မှတ်။ဟေး။သွားတာတော့ဟုတ်ပါဘူး။မင်းကအဲ့လူတွေသိလို့လား။မင်းတို့ဟာမင်းတို့ငါ့ကိုကတ်နေပြီကတ်နေမင်းတို့ကတ်နေပြီကွာငါထောင်ထဲမှာရှိနေစုံတော့မင်းတို့ငါ့ကိုပေးခဲ့တဲ့ဂရီးတွေတော့မင်းတို့မတီးဘူးတော့မင်းတို့မတီးဘူးကွာငါမပြောလို့မင်းတို့ကြည့်နေတာကွာပြီးပါဟုတ်ပါပြီအဲ့ဒါငါတို့အပြစ်လို့ပဲထားအဲ့ဒီဆရာမလေးကမင်းရဲ့သမီးဆိုရင်မင်းတို့နှစ်ယောက်ပြန်မစုံစရာအကြောင်းလုံးဝမရှိဘူးခုနကမင်းတို့နှစ်ယောက်တနေရာထဲမှာအတူတူရှိနေသေးတယ်ကွာยอดชิยอดล่ะเปียมีล่ะยงอ่ะเมนูอย่างกูวินเนี่ยถั่วเนี่ยได้ไอ้อ่ะရှင်โนอ่ะอะกูရှင်โนอซีเซนเนี่ยติดไปได้จังจังลงอ่ะคว่ําไม่อยู่นะฮะเมี่ยบาริขึ้นเนี่ยเตียวจ้องเตียวไม่ติดอ่ะแล้วไม่รู้เหรอหอดเด้จังมาติดโหลပြောเนี่ยရှင်ดีตะคานอกซ้อมผิดสิจังมาရှင်เผียวละอ้านามาไม่รู้แพลนပြောมาเอลิเมี่ยไอ้หลอกตรงผิดเนี่ยโซเลยซอรี่เว้ยดูเบลตัวมานี่ฮะมาตะบี้ตุกันตุกแตกตัวนี่มาตู้มีตะกาบ่มีมาไอ้จ่ายตู้มีไม่รู้จิบอยู่มั้ยหมอล่ะเฮ้ยเฮ้ว่ามีมาเลยถอดมาเสียมาเลยก็ตกขึ้นไปหมดอ๋อไม่รู้เลยก็ได้ดิงางาตู้มันเนี่ยถั่วจุ๋มล่ะลูกงาไอ้ลูกเพิ่นน่ะโอ้กว่าอ๋อเมียอ่ะแหละกูตู้อ่ะตู้เดียวแต่ตกขึ้นม้วนตัวไอ้ไอ้มันดูมันไม่ชื่อเลยมาพวกเมียกูสงสารลูกเมียเลยล่ะพ่อจริงๆนี่โอเคแล้วก็ไม่รู้สงสารมันแต่ก็ไปตัวนี้มันไม่ชื่อเลยพี่ครับအခါကျမကွယ်တန်ရှင်းလုံနေကြပါဦးလေးသိပါတယ်ဆ ्याम မလေးရေဟောဆ ्याम မလေးတို့ကကြောင်းလာပြီဆိုရင်တနေကုန်စာတင်ရမှာပင်မအောင်ပါလေဆ ्याम မလေးရေဒါကြောင့်ဆ ्याम မလေးကိုစားဦးလေးကြီးကဒီခန်းကိုတန်ရှင်းလုပ်ပေးနေတာပါဟောပြီးတော့လည်းဟိုကြောင်းအခန်းအကုန်လုံးကိုလေဦးလေးကြီးတန်ရှင်းလုပ်ဖို့ဟိုကြောင်းဆ ्याम မကြီးရှိမှာခွင့်တောင်းထားပြီးပါဆ ्याम မကြီးကလည်းခွင့်ပြုပါတယ်ဦးလေးရနော်စကားချီးပြီးတုပ်ပြီးပြောတာแกๆอ่ะโซเลตบอเบลเนาะครบแล้วใช่มั้ยอ
ซินตัวออกมาเนเน่จ๋าเลยถลาแล้วจ๋าเลยมาพี่ดูฉันมาพี่ลูกจิโอไล่ล่ะลาจูล่ะดิจม่าอ่ะก้าตะมัดไต่ไม่ซีอ่ะจม่าแบสเนี่ยเปลี่ยนนี่จ้ะนี่ก้องอยู่อ่ะบลูยื้อไล่ตาโกรุมีบะเนี่ยผิดเสียจนน่ะสันน่ะยิงไว้แล้วติอ่ะนะจม่าด่าจม่าเนี่ยจ้าอึชิมาเนาะฉันเอาละตอนน้าเลยก็ก้าวมาอ้าวโกรุจิโอเอาละเดี๋ยวเปล่าจังดูอ่ะจม่าจม่านี่อูเล่บาอกุญีไปอ่ะมั้ยဟုတ်တရားမိတ်ဆွေကကားပြက်နေတာနဲ့တူတယ်မဟုတ်ပါဘူးဒါကျွန်တော်မိတ်ဆွေကျွန်တော်မိတ်ဆွေကျွန်တော်လာတူကိုစီယာရှင့်ကျွန်မပြောထားပြီးသားလေကျွန်မလာကြိုးစရာမလိုဘူးလို့လေဘာမှမလိုပါဘူးကျေးဇူးပါပဲနော်ဟောရပါတယ်ဆရာမလေနေပြီလားဟုတ်ကဲ့ဆရာမလေးဆရာမလေးဘာဖိုင်ညာသူ့မရှိပါဘူးလေထမင်းစားတာဘိုင်းမှလည်းမပါပါဘူးဩဆရာမလေးရလေဦးလေးရတဲ့လာတာနဲ့ဦးလေးတို့ဒါအကောင်းဆုံးဟင်းပဲဆရာမလေးရဆရာမလေးဦးလေးဘာပြောစရာရှိလဲဒီလိုပါမနေ့ကကျမကိုကူညီလိုက်တဲ့ကိစ္စကိုကျေးဇူးတင်တဲ့အကြောင်းပြောချင်တယ်ပေါ့ဦးလေးရဦးလေးရဘာများကူညီဒီလိုလဲမနေ့ကအကြောင်းရှိမှကျမကိုလာချိုးလို့မတူရဘူးဩဟောတာဆရာမလေးရမိတ်ဆွေမဟုတ်လားကြားမယ်ဆိုရင်ကျမနဲ့မိဘချင်းတော်တော်များပါဟုတ်တယ်ဒါပေမဲ့ကျမအဲ့လူရဲ့အချင်းစရာကိုသိမချင်ဘူးအဲ့လူကဘာဖြစ်လို့လဲဆရာမလေးကင်းရကြောင်းလည်းတိတ်မပြောချင်ပါဘူးတူတူပဲပြောရမယ်ဆိုရင်အဲ့လိုလူရှိလူကိုတရားပေါ့ဟာအဲ့ဒါဆိုရင်အဲ့လိုလူမျိုးကတော့ဝူးဝူးရဆောင်ဆရာမလေးဟိုဘာဖြစ်လို့လဲဆိုရင်ဆရာမလေးရဲ့အသက်ရွယ်ဆရာမလေးရဲ့ဂုဏ်သိက္ခာဆရာမလေးရဲ့အစဉ်တန်းနဲ့နော်တန်ဖိုးရှိတဲ့ယောက်ျားတစ်ယောက်တော့ရမှာဆရာမလေးရဲ့ဟုတ်ပါပြီဟိုကျမလည်းလောလောဆယ်အဲ့ဒီကိစ္စကိုသိစိတ်မြင်စားနေတာကိုအီလေးရဲ့ကျမဝတ်နာပါတဲ့အလုပ်နဲ့ပြောနေတာဟာကောင်းတယ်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 လူဆိုတာအချိန်တိုင်းအိမ်တော်ရသားတော်ကြမှာပဲလေဒါမှကိုဘက်ကချင်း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 ရွေးတတ်ဖို့အရေးကြီးတယ်ဟိုကိုယူလိုက်တဲ့အိမ်တော်ဘက်ဟာကိုဘွားတစ်လျှောက်လုံးအတွက်အားကိုးရတဲ့ယောက်ျားကောင်းတစ်ယောက်ဖြစ်ဖို့အရေးကြီးတယ်နော်ဆရာမလေးဟုတ်ပါပြီဦးလေးလည်းကျမနဲ့စကားပြောနေတာထမင်းစားပြတ်တော့မယ်ဟောရပါတယ်ဆရာမလေးမပြတ်ပါဘူးဟောဦးလေးကိုကျမဟင်းထက်ပေးမယ်နော်ရโอ้ก็ไม่ทันมาแน่เนาะจม่าแลไม่ซ่าหาดีบ่าวจม่าแลหิ้นนี่อเมียนปู่พี่แท้ล่ะตะกะนะดีจม่าเทมเลยฮอดๆๆๆๆบ่าวพี่โตบ่าวตะมี้เลยเอตบ่าวพี่อ๋อดูเสี่ยมาเลยเอตบ่าวพี่กูกูเลยดีแล้วแล้วสู้ย่ะบ่าวพี่เสี่ยมาเลยด้วยฉันนะบ่าวตอย่ะพี่จิจิซุบ่าวเว้ยนี่น้องดูอาการชื่อเนี่ยเปียวมั้ยโอเคป่ะเสี่ยมาเลยโอเคป่ะจะมาต่อเสี่ยมาเปียวจังหวะนี้ทําให้ได้อย่างตัวชิဟုတ်တယ်ဆရာမလေးမွေးစေမှုနဲ့ဟိုထောက်ထဲမှာနှစ်တွေကြာကြာနေလို့ကြားတယ်အားကြောင့်မလို့ဆရာမကဒီထောင်းကိုဟဲ့ပါဆရာမကိုကျေးဇူးတင်
နေဘာလဲဟိုဟိုဦးလေးလေဟိုသမီးကိုဟိုဆီယမလေးကိုစိတ်မချလို့ဟိုကားကားမတိုင်ကြီးလိုက်ဖို့ပြစီနော်ပြရပါလေဒါကျမသွားနေကြလမ်းမယ်လေဘူးဘုโอ้โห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 ลูกนี่เสี่ยมาลีโหล้ํามาส่องนี่ภิแล้วไล่นอกชะมาซูโหลว่าเสี่ยมาลีอ๋อฮัลโหลล่ะได้ป่ะอ่ะซูอูลีเสียป่ะล่ะบ่าฮ้อเสียตั๋วลูกโอเคโอเคเก๋ตังเกจิเยาดิอุรุเลียแล้วบอลลูนตมาอไจสรอกต้วยหมู่ตัวอ๋อเฮ้ตะขอตะพลาแล้วเลิกเลยมางาซีซั่นไล่ตะๆๆๆซะมากว่างางากงาปิ๊บๆนี่แหละเฉยมางาลาอยู่เมยซวยเนี่ยฮะเมยอ่ะแหละกว่าอะเยเล่ตะขอ2ขอตอดบวชตะกูลงไม่เป็ดซี้บ่ไม่บ่กว่าไม่บ่กว่าเมยอ่ะเมยส่งซ้างไคหน้าได้เคสไล่งาโดส่งซ้างท่าบาดิดล่ะนี่ดิอจาอีอเสร็จตวยเป็ดตัวลูส่งซ้างอ่ะแค่นี่ไปแม้อเสซินโหไล่ไคท่าดิมาจากันมาเลิกซาตีอ่ะรอเมฮะမင်းလိမ့်စာတင်အဲ့လိမ့်စာကြီးကင်ပြီးတော့နိုင်ငံခြားလိုက်သွားရမှာလားမဟုတ်ပါဘူးကွာမြမပြီပြန်ရောက်နေပြီလို့ကြားတယ်အေးကွာငါလည်းမင်းတို့ကမေးနေရတာကျောင်းမှာဆရာမလေးအဲ့ဆရာမလေးကငါသမီးလေးလို့ငါထင်နေတယ်ကွာโดนนี่เนี่ยเค้าเนี่ยจนเลยอ่ะติอายายเปล่าเนี่ยแหละไม่รู้กันเนี่ยตาหิตะมีกิจสารคุณแม่เนี่ยว่าจังตลอดซึ้งซ่าနေกันล่ะแหละถ้าเราก็ทุ่ยจิม่าอนิเนี่ยจิม่าตะมีเนี่ยไอ้หนองแม่กูตะมีเนี่ยซิใจยื้อเฉยไปไปถ่าลูกอ่ะอะคือส่วนตะมีเนี่ยตู้บวชด้วยซึ้งซ่าซ้อมเพ็ดနိုင်เนี่ยอี้ชิ้นนี่ชื่อนี่บิดิเอ้อล่ะจังตู้บวชที่ชาวเนี่ยด้วยแม่ดูตู้ซิใจยื้อเฉยอ่ะကျမလည်းကျေနပ်ပါလေ။အန်ဒီရလည်းမိဘတယောက်အနေနဲ့ကိုသားသမီးရဲ့အိမ်တော်ကြီးကိုစီစဉ်ပေးတာလို့ဝင်ရဆွတ်ပတ်တာလို့တော့လုပ်ဖန်မရှိပါနဲ့။အဲ့ဒါကိုအန်ဒီနားလဲပါလေ။ဒေါ်နီနီခမရလေသမီးအရင်မဟုတ်တာတော့မှဒီလောက်ဒီခမချစ်နေတယ်နော်။ဒါတော့ရှင်။သမီးလေးကိုကျမကိုယ်တိုင်ဝန်မထုတ်ခဲ့ရပါမယ်။သမီးလေးလူလောကထဲရောက်လာတဲ့အချိန်ကစပြီးကျမလက်ပေါ်မှာဒီရွှေထိရောက်လာတာလေ။ကိုယ်တမီးအင်းလိုပဲပေါ့ဟာဟိုဒါဆိုရင်ရင်ဝမ်းอ่ะအဲ့ဒီတမီးအင်းမဟုတ်ငွေစားတမီးပါကွာဒါပေမဲ့ငါသားအရင်သဘောကျရတော့ပြီးရဒါကြီးထမ်းတက်တော်ပြီပေါ့ကဲတမီးကျွန်တော်တို့ဒါကြီးစောင်းတော့တော့ပြောပြကိုထုံးကကျွန်မတောင်းမှပါတမီးလေးကကျွန်မတမီးအင်းပဲဖြစ်ဖြစ်ငွေစားတမီးပဲဖြစ်ဖြစ်အဓိကတော့တမီးလေးစိတ်ချမ်းသာမှုလိုပဲကျမဦးစားပေးစင်ပါကျေးဇူးပြုပြီးတော့အန်ကယ်ကိုတားပါတယ်ဒင်ကနေထွက်သွားပြီပါမဟုတ်လေသမီးအခုဟာကတားရေးတမီးကိစ္စပြောနေပြောတားမှန်ပါဟဲ့ကျမအဲ့ကိစ္စတွေကိုစိတ်လည်းမဝင်စားဒင်ကနေကအများလို့ထွက်သွားပြီပါဘီတမီးဘက်ကလက်မခံနိုင်ဘူးဆိုလို့သူတို့ပြောတဲ့ကိစ္စကိုမမေ့ညင်းထားတယ်နော်ဘီသူတို့ခုနကပြောထားစကားတွေတမီးကိုအရင်ရှင်းပြတမီးဟာမွေးစားသမီးဆိုတာဟုတ်ဟဲ့တကယ်ပြလာမမီးပါလေသမီးရဲ့
အဲ့ဒီကိစ္စတွေကိုမမေးပါနဲ့ဘယ်လိုပဲဖြစ်ဖြစ်သမီးလေးကမင်းရဲ့သမီးပါပဲကိုယ်မင်းမြစ်တာတရားတွေတိပါဖြစ်မှန်နေလို့သူတို့ပြောင်းပြားနေလို့အဲ့လိုပြောင်းပြားလိုက်လို့လဲအမေပမာသတိထားညတာတရားရင်တန်ရောစင်လုံးဝရောက်သွားမှာမဟုတ်ပါไปบ้านเนาะเอาไปทําไมเอาไปตะมีนี่ลูลอกกะเลยยกได้เฉยก็ซะพี่มิมี่อ่ะตะมีนี่โอ้ยซ่าเกยอ่ะล่ะဆရာမလေးဟုတ်ဆရာမလေးမျက်နှာလည်းမကောင်းပါလားဘာဖြစ်လို့လဲဆရာမလေးဘာမှဖြစ်ပါဘူးဘာမှမဟုတ်သေးပါဘူးဆရာမလေးဆရာမလေးတကူတော့ဖြစ်နေတယ်တူပါတယ်ဟိုလူကြောင့်လားဆရာမလေးဟမ်မဖြစ်ပါဘူးဟုတ်ဦးလေးကိုပြောပါဦးလေးဘာလုပ်ပေးရမလဲဆရာမလေးပြောပါคุณนี่เนี่ยบ้ามาลุกไปรู้ไม่ยากหรอกคุณนี่รู้เสียชื่อแล้วตั้วลงแล้วนะฮะโอเคโอเคโอเคครับนี่ครับนี่ก็ขึ้นเนี่ยนะครับว่าแล้วบ้าลุกไปรู้ไม่ยากจ๊ะมาขณะเราสกาเปลืองไว้อยู่ป่ะเนาะเสี่ยมาเลยရှာပါလေ ဟိုကျမနာမည်ကမပူကြပါဆင်မ။ဟုတ်ကဲ့ဟိုဆင်မလေးကိုလာတွေ့ရတာလေ။ဟိုအရေးကြီးတဲ့ကိစ္စလေးပြောဆရာရှိလို့ပါဆင်မ။တခြားတော့မဟုတ်ပါဘူးဆင်မရေ။ဆင်မတို့ကြောင်းမှာကြောင်းတန့်ရှင်ရင်းနဲ့ကြောင်းဆောက်အလုပ်ကိုလုပ်နေတဲ့ဦးနှွေမျိုးရဲ့အကြောင်းတွေကိုပြောပြချင်လို့ပါ။ဒါနဲ့ဒေါ်ဖူချေကဦးလေးရဲ့အကြောင်းကိုကျွန်မဘာဖြစ်လာပြပြနေလဲဒီလိုပါဆရာမလေးရေဦးနေမျိုးကသူ့တမီးလေးကိုအရန်တွေ့ချင်နေတဲ့လူတယောက်လေဆရာမလေးကလည်းသူ့တမီးရဲ့အရွယ်လေးပဲမလားအဲ့ဒါကြောင့်မလို့သူ့ဘက်ကဆရာမလေးကိုအရေးတကြီးကြီးနဲ့စောင့်ရှောက်ပေးချင်တာတွေကူညီပေးချင်တာတွေကိုဆရာမလေးကတလွဲ့ထွန်းသားမှာဆိုလို့ကျွန်မလာပြီးတော့ပြောပြတာပါอ
ဦးလေးရလည်းတမိပြောက်ရှာတယ်သူတယောက်ကိုဟုတ်ပါစေမလေးဟိုကျမလည်းလေဒီအပိုင်းမှာစိတ်ညစ်စရာလေးနည်းနည်းရှိနေလို့ဦးလေးကိုမပြေမနေပြောမရလို့ရှိပါတယ်ကျမသတိထားနေပါမယ်ကျေးဇူးတင်ပါတယ်ဆရာမလေးရေသူဒီเจ้าမှာအလုပ်လုပ်နေရတာလေသူတို့တော့ပညာကိုဖြစ်ဖြစ်မြောက်မြောက်မသင်ခဲ့ရတာဒီဘုသူတ္တနေပါခဲ့လို့သူများဒုက္ခပေးတာကိုခံခဲ့ရတယ်မိသားစုတွေပြိုကွဲခဲ့ရတယ်မလားအဲ့ဒါကြောင့်မလို့သူ့ရဲ့ခံယူချက်ကတော့ပညာရေးလုပ်ငန်းတွေနဲ့ပတ်သက်ပြီးသူတတ်နိုင်တဲ့ဘက်ကအလုပ်ကျွေးပြုမယ်ဆိုတဲ့သဘောနဲ့သူဒီเจ้าမှာဝင်လုပ်နေတာပါဆရာမလေးရေမင်းကငါ့ကိုမပြတ်မသားရေလှုပ်ထားတော့ငါလာမာကျမဆန္ဒကိုပြက်ပြက်သားသားကြောက်ထားပြီးသိတယ်ရှင်ရက်တွေတောက်ထားပါထားတောက်နေကြတယ်ပါအေးအဲ့လိုလူမျိုးနဲ့ကျမလုံးဝစကားမပြောနဲ့အဲ့ရောရှင်အတိုင်းဝန်တိတ်ခါကျမအတိုင်းဝန်တိတ်ခါငဲ့ပြီးတော့ရှင်အခုချက်ချင်းဒီကနေထွက်သွားလိုက်ပါမတော်မတော်ဘူးမင်းကောင်အမိတ်တွေတာမပေးနဲ့ဒီမှာဇေယားဆိုတဲ့ကောင်တောင်တောင်မိမရှိမှဒူးထောက်တဲ့ကောင်စားမျိုးမဟုတ်ဘူးနော်ဆောင်းလို့ဘာဖြစ်နေလဲဆရာမလေးဟာခင်ဗျားကြီးဒီနေရာကြီးရောက်လာရပြီဗာလာလို့တာလေဒီမှာကျုပ်တို့ရေးကြီးကိစ္စဆွေးနွေးနေတော့ခင်ဗျားမဆိုင်မဆိုင်တယ်လို့နေကိုလို့ကိုလို့သွားမို့မို့ပါမှလို့လေကိုလေးတခုလောက်တော့ပြောပြလိုက်ပါငါတို့ကမိကောင်းဖခင်သာသမီဆိုတာဦးလေးသိပါတယ်အခုငါတို့ရဲ့လူရက်တွေကြောင့်ငါတို့ရဲ့မိဘတွေတိတ်ခါထိခိုက်ပါတယ်ပြီးတော့လေဆရာမလေးကလည်းငါတို့ကိုမကြည်ဘူးဆိုတာလေငါတို့သိရတဲ့အတိုင်းဘာဖြစ်လို့ရှေ့ဆက်တိုးနေတာလဲမိကလေးတယောက်ရဲ့ဂုံသိခါကိုထိခိုက်ပါတယ်ငါတို့ရဲ့နော်ခင်ဗျားတို့စကားညောက်အသွားပြီလေထားတဲ့တမ်းမှန်ရဖြေရလူနာရဲ့ခြေနေရစိုးရရဲ့ခြေနေမှာရှိရှင်ဆရာဦးလေးရဲ့အခြေနေကဘယ်လောက်တိဖြစ်သွားနေလဲဆရာဘုံတော့ခင်မှာသွေးယုံနေတဲ့ခြေနေမျိုးဆိုတော့ကျွန်တော်တို့လည်းတိကျတော့ပြောလို့မရဘူးဗျာThank you.
အဲ့ဒီဦးလေးကိုတေချာကြည့်ပါဦးမယ်ဘေးပြညာလာရင်မဟုတ်ပါဘူးသမီးမဟုတ်ပါဘူးဘာဖြစ်လို့အဲ့လိုမေးရတာလဲအေးဦးလေးရတယ်သမီးပြန်ရှာနေသူတယောက်ပါသမီးနဲ့မှမဆိုင်တာဒီလိုကတော့သမီးပြမဟုတ်ဘူးသမီးတယ်မရှင်းတော့သမီးမိဘရာဘယ်သူပဲဝါဆိုကြောက်ပြပါလားမေနော်အေးမသမီးအေးပြောပြပါမေသမီးဖေရအမေမကြီးရဲ့ခင်မောနိုင်ငံခြားလုပ်ငန်းဝင်မှာအလုပ်လုပ်ရင်အသက်ဆုံးခဲ့ရတာပါဒီတရင်ကိုအမေအမကြီးပြီးသူညူတာနူနဲ့စိတ်ဝိဒနာခံစားရင်အသက်ဆုံးရှုံးခဲ့ရတာပါဒီကြောင့်လေကိုသမီးလေးကိုပြန်မပြောပြချင်ဘူးဆိုတာသမီးလေးစိတ်ဆင်းရဲမှဆိုလို့ဒီလိုတော့သမီးပြီမဟုတ်ပါဘူးသမီးရဲ့ဆုံးအခြေကိုရှောင်နေရဲ့လူတရားပြန်ဆက်နာတမီးချီစီပေးပြရစေတမီးကိုတာကွေပေးခြင်းနဲ့ဒီချင်းနဲ့ကျေးဇူးတွေပို့တယ်တမီးစရိယာစီเดี๋ยวเวลาเลยเปล่าไป
ုလေးမကြခင်ပြန်ကောင်းသွားမှာပါတဲ့ဦးလေးကျမတည်တည်ချာချာကြည့်ပါဦးလေးအရင်တွေ့ချင်နေတယ်ဦးလေးရဲ့သမီးကိုခုတူနေရด้วยพามาสิปูเสียมันรู้แล้วสั่นเต้นเสียแล้วมันรู้พี่คุสวยเลยตะมีแกบอกมาอภิชิตัวพี่ยังว่ามันไม่ชิบานี่พี่เอ๊ะเอ๊ยเลยไปเจ๊มาลาเนี่ยตำรวจตาไปจุดๆเปลี่ยนในโลกยาบีบอพี่เนาะတည်းလဲကြီးလာပြီနော်အရင်လိုမမိုက်နဲ့တော့ရှင်သမီးကအခုဘာပြောလဲသိလားဟိကျုပ်တို့လေမြားနှစ်ယောက်ကိုလေရှင်စိတ်ဝင်ဆင်းပြီးတာနဲ့ဘာအလုံးမှလုတ်ဆရာမလိုဘူးတဲ့ကျုပ်တို့လေမြားနှစ်ယောက်ကိုအိမ်ဦးခန်းမှာထားပြီး तू ကစောင့်ရှောက်มาတယ်တော့ကဲအဲ့တော့ကျုပ်တို့လေမြားနှစ်ယောက်လဲအသက်တည်းလဲကြီးလာပြီဆိုတော့ဖရာတရားအလုပ်ပဲလုပ်ကြတော့တာပေါ့ဖုတ်ဘူးလားယောက်ျားရဲ့နော်
ာတက်ရှိတော့ပါခင်ဗျာဆံမအလွဲတာလေးကြည့်လို့ပြလိုက်ပါ